ကဲတရားဝေစာကြောင့်ပါတရားဝေမစာမိတရားဘိုင်ရှင်ဖြစ်တော်မူသောတပ္ပညုမြတ်စွာဘုရားကိုရောမြတ်ကြီးအရဟံစဘဂဝါဆုံးကိုပါသောဂုဏ်တော်တို့အာယုန်ပြည့်အာလုံးမလက်ဟုချီမိုးပြီးနမောတတသုံးငြိမ်ရွဆိုဘုရားရှိခိုးကိုရော၍တရားဝေစာကြပါစို့နမောတတဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတတဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတတဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓသာအရဟတောမြမနတ်လူသုံးပုံလူတို့ဟောကြည်ပြူရှင်လံပေးလူတန်းသည်ပစ္စလေဥပ္ပဇာသူကိုခန္ရတော်မူတိုက်ပေထသောသမ္မာသမ္ဗုဒ္ဓသာသစ္စာလေးချက်ဓမ္မဆက်ကိုလေမကကြီးရောက်တော်မူမှညရာငါရံမကျွင်းကြံပဲအမှန်မိမိကိုရောတိုင်းထိုးရဲသည့်တော်မူတတ်တော်တန်သာဘဂဝါတော်ဘုံတော်၆စုအောင်းလန်းတို့၍ရိုင်းသူမရှိဣတရိယဓမ္မာစသည်အပြာဟုံကောဘာနှင့်ပြည့်စုံတော်မူသောသူမြတ်စွာဘုရားကိုရောမြတ်ကြီးအားအဟံသစ္စာလေးတန်းစေရတန်၍တိယအာထုတ်အကျွန်ုပ်သည်နမောဒုက္ခသစ္စာဣခန္ဓာဤနောင်လာဇာတိဖြစ်မရှိအနိဗုဒ္ဓသောဉာဏ်စွာရောက်မှုအာယုံပြည့်ဂရုဂါရဝပဏာမဖြင့်ဥစ္စဝန္ဒနာရှိခောပါ၏မြတ်စွာဘုရားဓမ္မေသာမေလေးတံဘောလေးတံနိဗ္ဗာန်ပရိယတ်ဟုဆိုအပ်ကုန်သောဆေဘာသောတရားတော်မြတ်ကို၎င်းတန်ငယ်စာမကတံလေးရောက်ပလတံလေးရောက်ရှိောသောရိယတံဃာတော်ရှင်သူမြတ်တော်နှင့်တကဝဟသွန်နာတုံမေပန္တိတံခောရေနှင့်ညနေသမုဒ္ဒေသမုဒ္ဒိတံဃာတော်ထိုတံဃာတော်တေရှင်မြတ်ပေါင်းတို့ကို၎င်းအာသရိဇံငယ်စဉ်တောင်ကျေကလေးဘုရားကယနေ့ကြောင်သုံးမတွင်တင်ပြည့်ပြည့်တော်မူကြကုန်သောဆရာသခင်ကျေးဇူးရှင်တို့ကို၎င်းအာသရိဇကနာပရိစ္ဆာသမုပ္ပါစေယကိုဖြည့်ပြဏညာတစ္ဆာလိဒ္ဓဓမ္မမန်တို့ဖြင့်ဝေဘံသုံးပြတရားမူတော်ကြီးကိုဟောပေါ်ညွှန်ကြားရေးသောတော်မူခဲ့သောကျေသောတော်ရှင်အကမပဏိတာမုဂုတ်ဆရာတော်ဘုရားကြီးကို၎င်းဝါစရိယသမုဂုတ်ဆရာတော်ဘုရားယုပဏိတိတို့ကိုတသိနာဂမသပြည်တော်အင်းစိန်မြို့နယ်အောင်ဆန်းမြို့မဂ္ဂဝိပဿနာဓမ္မဟိတာကိုပြီးဆိုင်မှုတင်ကကျောင်းတော်ကြီးကိုကြွရောက်လာရတဲ့ရဝိနာကဒါယကမပေါင်းသူတော်ကောင်းတို့ကိုဖြင့်တရားရေအေးအမြိုင်ဆေးပင်တိုက်တွေ့သောတော်မူသောကျေသူရှင်ဘောနတ္တပြန်လည်တော်မူသောတောရတက်ဥကြောင့်ဆရာတော်ရှင်မြတ်ကို၎င်းအဟံဆရာကိုစားမြစ်တာထား၍ဆရာပြောသည်မြတ်ဆရာဟောသည်မြတ်ဆရာအလိုတော်ကိုကြားအောင်ဣညာဣဌာနဣတရားဝေရီတွင်ပဋိစ္စသမုပ္ပါဒိစ္စာဒေသနာတော်မြတ်ကိုဟောပေါ်ညွှန်ကြားရမည်ဖြစ်တယ်တပည့်တော်သည်ဝန္နာမေဝ
nên yêu chú mang ngủ chú cao chỉ có đó lại bài bài พระเดชทั้งหลายนั้นญาติทั้งหลายรู้ในตะกวะเสียทะกิงเจตสูญภาวนุอีกงโนเจตสูรอตะกุรอนันดารูปภิญผู้ไหนอยู่จุมังโกช่วยสิกขุปูโซผู้ญมันเลกระโดยยะนี้อิติยะวะขันธาจิสะติญพ่นลงไปในนอกมาอิติยะวะขันธาจิอีเสยสังฆะเตียะทุกปูโซบ่จิหุแก้สุภิญเหมี่ยวไล่ยาจิมาแล้วเว้ ญาติสวามีญาติเก่งกุรุญาติบริณิพพานสังวนโนมุจิระเนาะญาติสวามีญาติกุรุญาติโหจาตัวรมุกะเรตวินิวิธรรมาธรรมะขันธ์5ศีลทั้ง4รองนั้นก็ဖြင့်พระยามสิปีระเนาะพระยาตรอตังฆาโรရှင်ญาติทุกทีชาวจิ่งใจในตังฆายนารีติมิยินิเตยองเตซองยิลารมุกะจะบาดีตังฆาโรရှင်ญาติเตซองลารมุกะเร ဘိဒကပါဠိတော်တွေကိုဖြင့်ကေသရောရှင်ကမဟာပါဏိတမဟုတ်ဆရာတော်ဖရာကြီးသည်ပါဠိတော်တွေကိုလေ့လာပြီးတော့ပါဠိတော်တွေကိုညှိနှိုင်းပြီးမြန်မာနိုင်ငံရှင်တွေအားလုံးတိုင်းသားလေးမြန်မာလူနားလေအလျောက်မြန်မာပြန်ဒီအပြင်ဟောကြားသွားတော်မူခဲ့ပါသည်ထို့ကဲ့သို့ဟောကြားသွားတော်မူခဲ့တဲ့ဒေသနာအစဉ်များကို ယနေ့ဣတိယဝေကြွားရောက်ပြီးတရားဝင်တရားတို့တရားနာကြတဲ့ယဟန်ရှင်လူယောဂီသူတော်စင်ပေါင်းတို့အားတစ်စိတ်ပြန်လဲ၍ဟောပွန်ညွှန်ကြားရမှာဖြစ်လေသောကြောင့်ဆရာတော်ဘုရားရဲ့အတန်တော်ဆရာတော်ဘုရားရဲ့ဉာဏ်တော်တို့သည်ဆရာတော်ဘုရားကိုစားဣတိသနာစင်ကိုဟောကြားရမည်ဖြစ်တဲ့ဘုရားတပည့်တော်ခေါင်းထဲ၌တည်တော်မူပါဖယံ ဖယားတပည့်တော်ဤလဲဝဲလဲရာပခုံးများနဲ့တည်တော်မူပါဖယားဖယားတပည့်တော်ဤနှလုံးနဲ့သောလကောင်နှုတ်ပြနဲ့သောလကောင်ဒီပိသကာလမှန်ကန်စွာသောပရိစ္ဆာသမုပ္ပါတစ္စာဒေသနာအစဉ်များကိုဟောဖော်ညွှန်ကြားနိုင်ပြီတော့တရားနာကြတဲ့တရားမှာပေါင်းသူတော်ကောင်းတို့မှာလည်းပဲခန္ဓာအရှိဉာဏ်သိနေကြပြီ ဣတိယဘုရင်မှာပဲမဲ့ဆိုင်ဖို့ဝင်နိဗ္ဗာန်ကိုမြင်နိုင်ကြပါစေ။မဲ့ဆိုင်ဖို့ဝင်နိဗ္ဗာန်ကိုမြင်နိုင်ကြပါစေဟုသောမေတ္တာစေရနာခြေကံတဝေကြာယာမှာဖြစ်လေသောကြောင့်ဆရာတော်ဘုရားကြီးသီလကုံတမာတိကုံပညာကုံပရိယကုံပရိပါကုံပရိဝေရကုံတို့ကိုဖြင့်ဣညာဤဌာနကတန်တ မှန်စကျင်ယိုထိတ်ထန်နေပြုကြပါဦးဆိုရက်ဒိဋ္ဌာကံမောတိမ္မာစာရောအတိတ်တာစေတရာဝါစကောထေရမရှင်မုကံပါတုမောကုန်နိကာယမှာပဲကောဒိဋ္ဌာကံမောသီလတမာရိပညာဒိဋ္ဌာအသုံးစုကြည်ထွားမှုကို ကရုစိုက်ကြောင်းကြတောင်းကြမြန်တို့လာစီဖြစ်၍တိမ္မာစာရောကိုနှင့်အသက်မငက်ွယ်ပဲထဲ့မြပြင်းတန်ကျင့်ကြအထုတ်တော်မူပေသသောအတိတ်တာစေတရာဝါစေကောကြာနာအတ္တသူရှင်နှင့်လူတို့တဲဟုလိုက်လေခြင်းသည်ဆွေရောင်ရဲမနိုင်မထနိုင်အောင်ဆွဲနိုင်သည်စကားဆန်းပြကြွယ်ဝတော်မူပေသသော မုဂုံနိကာယမှာပဲကောမုဂုံကိုင်းအပွဲစီကိုဖွဲ့စီတည်ထောင်တော်မူပေသောထေရဝေကမပန္တိတအနန္တဂိုင်းဝင့်ကျေစုရှင်ဆရာတော်ဘုရားကြီးသည်မရှင်မုဂုံနိကံတဆင့်ပြန်၍ဓမ္မဘောတို့အကျွန်တော်ဤမုကံတို့ကိုပါတော်မတိမချွရအောင်ထင်ကိုဆောင်းမာတော်မူပါစေသတည်း ပါတော်ဘုဂဝံသဘောတကမတိမ်မဆောင်ရအောင်ထိန်ကြောင်ကိုကဲတော်မူလဲပါဟာသူသူငါငါလူတကကြည်ညိုမဆုံးနိုင်တဲ့တပြည်လုံးကျေးဇူးရှင်တမိုင်းဝင်ဆရာတော်ရှင်သူမြတ်ကြီးဖယံ
ယနေ့သာသနာတော်နှစ်2005ခုနှစ်ကိုဇာတဂရိ1359ခုနှစ်ပြသူလာဇန်9ရက်ခရစ်နှစ်2014ယနေ့ဇန်နဝါရီလ9ရက်အင်္ဂါနေ့ရန်ကုန်တိုင်းဒေသကြီးပဟန်းမြို့နယ်နတ်မောက်လမ်းမှာ82နှစ် မဟုတ်ပါသနာတရားစင်းနဲ့လုပ်ငန်းစဉ်ပြန်ပွားရေးဖွဲ့ချုပ်တည်တွင်စင်ကျင်းပါသောနှစ်ဦးဓမ္မသဘင်စခန်းပွဲကြီးမှာကျေးဇူးရှင်ဖွဲ့ချုပ်အစစကကမန္တနာစရိယနိုင်ငံဆရာတော်ဖျားကြီးများတင်ကြားမှုကိုခံယူဦးထိပ်ပန်ဆင်းပြီးတော့ ဘုရားရဲ့ဂုံကျေးဇူးများကိုဦးထိပ်ထားရဲ့ယနေ့တရားစကံကိုကြွားရော်ရကြကုန်သောဆရာတော်သံဃာတော်ရှင်မြတ်များနှင့်တကွအားလုံးယောဂီအပေါင်းသူတော်ကောင်းတို့ကိုဖြင့်ဓမ္မဖြင့်ကျေးဇူးဆတော်အားဖြင့်ဟောကြားပေးမှာဖြစ်ပါတယ်။ဒါကြောင့်ယနေ့ကြွားရောက်ပြီးတော့တရားဝင်တရားထုတ်ကြတဲ့ဆရာတော်သံဃာတော်ရှင်မြတ်များဘာသနာတော်ဝင်သီလရှင်များနှင့်အားလုံးသောယောဂီတကာနာမအပေါင်းသူတော်ကောင်းတို့သည် ဘဝတန္တရာကလည်းတွေ့ခဲ့ကြုံခဲ့ဆုံခဲ့ကြတဲ့မြေအောင်ဖောင်ဆွေအောင်မြောင်ဤကိုမောင်မမပြဖြစ်ကြသည့်အားလို့ဆိုပါယနေ့ယခုအိညာဤဌာနဤတရားပွဲမှာပြန်လဲဆုံတွေ့တဲ့အချိန်ခါမှာဖြင့်အားလုံးသောမြေအောင်ဖောင်ဆွေအောင်မြောင်ဤကိုမောင်မပေါင်းတို့ကိုကျေးဇူးဆရာတော်မြတ်တာစေတနာနဲ့ဤဓမ္မသဘင်ဆင်ရင်ဆောင်ရွက်လာခဲ့ကြတာ ယောဂိမြတ်ဒီကနေ့ဖွင့်ရမြောက်ဆရာစကံဘုရားဒီနေ့2ရက်မြောက်ညနေသင်္ဍန်တရားဝေကြီးပေါ့နော်ဒီတော့ဘုန်းကြီးတို့ကကျေးဇူးရှင်မဟုတ်ဆရာတော်ဘုရားရဲ့အတန်တော်ညံတော်နဲ့အဓိကထားပြီးတော့ဘုန်းကြီးတို့အားထုတ်သွားမဲ့စကံဖြစ်ပါတယ်နော်သို့သောဆရာတော်ဘုရားရဲ့အတန်တော်ညံတော်တွေကိုဥထိပ်ထားပြီးတော့အားထုတ်ရတော့လည်းပဲဆရာတော်ဘုရားရဲ့အတန်တော်ညံတော်တွေဆိုတာဟာ အချို့တရားတွေကြတော့လေတော်တော်လေးလေးမြင့်ပါတယ်အဲ့ဒီမြင့်တာတွေကြတော့ခုမှစကသယောဂိမြတ်တွေကမနေ့ကိုလိုက်ယူရတာပေါ့နော်အဲ့တော့ဆရာတို့ရဲ့အတန်တော်ညံတော်ကိုပို့ပြီးတော့ယောဂီတို့အထောက်ပံ့ရအောင်ဆိုပြီးတော့ဈာခံအနေနဲ့ဘုန်းကြီးတို့ဒီပရိစ္ဆာသမ္ပတ်သင်္ဍန်တရားကိုအခြေခံဟောပြရတယ်နော်အဲ့တော့ဘုန်းကြီးတို့ဒီမဂ္ဂုပ္ပတ္တနာတရားဟာအဓိက ကမ္မထာနာစရိယဆရာတော်ဖျားကြီးရတော့အကမဟာပန္တိတာမဂုဆရာတော်ဖျားကြီးပဲဖြစ်ပါတယ်เนาะဒီတော့ကမ္မထာဆရာကဘယ်လိုပါလဲမဂုဆရာတော်ဖျားကြီးဒီတော့ဘုန်းကြီးများကကမ္မထာဆရာမဟုတ်ပါဘူးအဲ့ဒီဆရာတော်ဖျားကြီးအတန်တော်ညံတော်ကိုတရားဓမ္မများလွယ်လွယ်ကူကူနားနိုင်အောင်ဆိုပြီးတော့ဈာခံပေါင်းကူပေးတဲ့သဘောပဲရှိပါတယ်ပရိသတ်သမ္ပတ်သင်္နဲ့ဆက်ဝိုင်းကိုထောက်ပေးတာကဈာခံဘာလို့ပေးတာလဲ
တရားစင်နဲ့လူငါစင်ပြန်ပွားရေးဓမ္မစင်တွေဓမ္မလမ်းစင်တွေဟာတဲ့အမတန်ခိမိတဲ့လမ်းစင်လို့ဘုန်းကြီးတို့ပြောပါတယ်ဒီတော့ကိုယ်ငချင်းကိုချင်တာမဟုတ်ဘူးနော်အဲ့တော့မိုးကုတ်ကဲမိုးကုတ်ကဲလမ်းစင်ဟာဘာပြောတာလဲဒီကနေ့ခိအမိဆုံးလို့ပြောရပါတယ်ဘာပါတယ်လဲဘာကြောင့်လဲဆိုတော့ဘုန်းကြီးတို့တရားဟောတာကအဓိကဆရာတော်ဘုရားအတန်တော်ညံနိုင်ကိစ္စပြီးတယ်လေသို့တော်လည်းပဲဆရာတော်ဘုရားအတန်တော်ညံတော်ကိုနားထိုင်အောင်ဘုန်းကြီးတို့ဂျာခံပေါင်းကုတယ်ဆိုတာကဒီကနေ့ခေစကားနဲ့ပြောတော့ကျူရှင်ပေးတာခေါ်ပါတယ်။ဘာပြေးတာလဲ။ဒီကနေ့မြန်မာနဲ့တကွာကဘာမှာတကားမှာခေစားနေတာပါတယ်လေ။ကျူရှင်တဲ့နော်။ဒ
ကြောင့်ကျူရှင်ဟာဘယ်နေရာမှမှကျူရှင်မယူလို့မရပါဘူး။စပြီးဥဝဲဆိုတဲ့မူယိုကလေးလည်းပဲကျူရှင်ထားရတာပဲဗျ။မထားဘူးလား။ကြောင့်ရင်းနေတဲ့ဒကာဓမ္မတွေပြောတယ်မထားနဲ့ကွာလို့ကလေးသိတ်သနာပေါကောင်းတယ်။ခုမှအမိဝမ်းကကြည့်အောင်ရှိတဲ့ကြောင်းရောက်နေပြီကဲ။မိခင်ရဲ့ရင်ခွေးတောင်မှပဲဒကာဓမ္မတွေနွေနွေထွေးထွေးမခူလုံလိုက်ရဘူးနော်။ကြောင်းရောက်နေပြီ။အဲ့ဒါမိဘတွေကမထိတ်ညင်လို့လားတော့မသိပါဘူး။ဒါကတော့သူကိစ္စနဲ့သူပါလေ။အဲ့တော့ဘုန်းကြီးတို့ရင်းနေတဲ့တက္ကမတွေထိန်กว่าလို့ဟဲ့လားလေးငါးနှစ်လောက်ကြာမှကြောင်းဖို့လို့တို့ခင်ဗျားလေးလူဘွားလူလောကကြီးရောက်လာမိခင်ရဲ့ဟဲ့လားရင်ခွေးအငွေ့သက်ကလေးနေရင်ကောင်းပါတယ်လို့ဘုန်းကြီးတို့ကိုသဘောပေါက်သလိုကိုပြောရထားပဲလေမှားတာမှန်တာသူကသူဝေဖန်ပေါ့ဗျာဟဲ့လားအဲ့ကြောင့်ဒီကနေ့ခက်ကဘာခက်လဲကျူရှင်ခက်အဲ့တော့မူယိုကလေးလည်းဘာလို့ကလဲကျူရှင်ပေးရတယ်မူလာရန်ကလေးလည်းကျူရှင်ပေးရတယ်ဗျာကျူရှင်မပေးရင်အမှန်မကောင်းဘူးနော်ကျူရှင်ပေးမှအမှန်ကောင်းတယ်နော်အဲ့တော့အလဲလိုက်နေပါတယ်လေကျူရှင်ပေးရတာပဲအထက်တန်းလေတက္ကသိုလ်ကြတော့လေဟိုးပဲအထက်တန်းပညာတွေဖြစ်တယ်ဟုတ်လားဘေးရှိသူဘာလို့ညာလို့စမြအထက်ယူသွားရင်လေကျူရှင်မယူလို့မရဘူးတခါတည်းမှာလေအဲ့ကြောင့်ဒီကနေ့ကဘာကြီးကလေဘာလို့ရတာလဲကျူရှင်ယူမှခင်မိတယ်နော်ပါတယ်လေအဲ့တော့ဘုန်းကြီးတို့အခုဒီမှာကြီးမနေ့ပိုင်းလေဒီမှာသင်္တန်းဆရာကသင်္တန်းနေပြတယ်ဘုန်းကြီးလည်းကိုညာနေကြတော့ဒီသင်္တန်းနေထပ်ဟောပေးတယ်အဲ့ဒါဘာပိုင်းတာလဲကျူးရှင်ပေးနေတာတောင်ဘုန်းကြီးတို့ကကမ္မထန်ဆရာမဟုတ်ဘူးเนาะကျူးရှင်ဆရာပါဆရာတော့ဆရာပဲဘာဆရာလဲကျူးရှင်ဆရာเนาะအခုဟာကမ္မထန်နေနေလန်းကာလာဟောပြောလို့တယ်ဆိုနိုင်ငံတော်ကနေအက္ခါတွေဘာတွေချိန်ထားတာဒါဟိုထဲမှာဆရာရွက်ထဲမှာပဲရှိတယ်တကယ်တကယ်တော့မကမ္မထန်ဆရာကဘယ်လိုလဲမိုးကုတ်ဆရာတော်ဖရာကြီးဘုန်းကြီးတို့ကနိုင်ငံတော်ကအက္ခါမှာကမ္မထန်ဆရာဘာညာလှုပ်ထားပြီးမဲ့တကယ်တော့ကျူးရှင်ဆရာပေါ့ဆာပဲရှိတယ်ရှင်းရှင်းလားအဲကြောင့်ဘုန်းကြီးတို့ဒီနေ့ကိုညက်နေပိုင်းပရိသတ်သမုပ္ပါသင်္นานလေးခေါ်တာကဘာပေးနေတယ်လူယူရမယ်ကျူရှင်ပေးနေတယ်เนาะအဲ့ဒါလူတော်ဖြည့်ကြပါဘောเนาะအဲ့ဒါဘုန်းကြီးတို့ကတော့ကျူရှင်ပါပဲเนาะကောင်းပြီဒီလိုဖြစ်ရင်မုတ်ကုတ်ကတရားစင်နဲ့လုပ်ငန်းစဉ်ဆိုတော့ဒီကနေ့ယောဂီများရိတ်တာကိုအိုးပြစ်အိမ်ပြစ်အစင်းရပြမန်းခံရောက်လာတာအဓိကရွယ်ချက်ဒီတခြားအတွက်လားနိဗ္ဗာန်အတွက်လားဘာအတွက်လဲရတာလဲနိဗ္ဗာန်ဆိုတာဗုဒ္ဓဘာသာသူတော်စင်ကြီးရည်ရွယ်ချက်ဒီလိုပြမေးစရာရှိတဲ့ဒီညမှာကသောရကတည်းကရှင်ဘုရားဗုဒ္ဓဘာသာမှာနိဗ္ဗာန်ရည်ရွယ်သလားဆိုတော့တခြားဘာသာဝင်တွေလည်းနိဗ္ဗာန်ရည်ရွယ်ချက်မရှိဘူးလားအကုန်ရည်ရွယ်ချက်ရှိတယ်နော်ခရစ်ယာန်လည်းနိဗ္ဗာန်ရည်ရွယ်တာပဲမွတ်စလင်လည်းနိဗ္ဗာန်ရည်ရွယ်တာပဲဟိန္ဒူလည်းရည်ရွယ်တာပဲကျန်တဲ့ဘာသာဘုန်းကြီးတို့တောင်မြို့ဆရာတော်ဘုရားကြီးပြုစုထားတဲ့စာပေကိုလေ့လာကြည့်ဘာသာကြီး၄ဘာသာဘာသာငယ်၁၀ဘာသာတဲ့နော်ဘယ်လောက်လဲဘာသာကြီးက၄ဘာသာဘာသာငယ်၁၀ဘာသာလို့ဘုန်းကြီးတို့အဲ့ဒီလောက်တော့ဘ ഹു သူတာလေးရလေးပါတယ်နော်အဲ့တော့ဘာသာကြီး၄ဘာသာကအဲ့ဒါဗာလဲဟိန္ဒူဘာသာရယ်ဗုဒ္ဓဘာသာရယ်ဟလားမွတ်ခရစ်စတန်ရယ်မွတ်စလင်ရယ်ဒါအဓိကမြန်မာကမ္ဘာမှာဘာသာကြီး၄ဘာသာပေါ့နော်ဘာသာတိုင်းဘာသာတွေမှာရွယ်ချက်မရှိဘူးလားဘာသာနဲ့ဘာသာကိုဗုဒ္ဓဘာသာရွယ်ချက်ကဘာလဲလဲနိဗ္ဗာန်လို့ပြင်ဟိန္ဒူကလည်းဘာလဲလဲနိဗ္ဗာန်ပဲခရစ်စတန်ကလည်းနိဗ္ဗာန်ပဲမွတ်စလင်ကလည်းသို့တော့အဓိပ္ပာယ်ကြီးမတူဘူးနော်ဟိုဘာသာဝင်နေလိုချင်တဲ့နိဗ္ဗာန်ကလောက32ဘုံတွင်းရဲ့နိဗ္ဗာန်ကိုပြောနေတာဘယ်ကနိဗ္ဗာန်လဲဒီလိုပြင်ယနေ့ဗုဒ္ဓဘာသာဝင်သူတော်စင်နေရည်ရွယ်တဲ့မှန်ရည်ရွယ်မှန်းထားတဲ့နိဗ္ဗာန်က32ဘုံကနေလွတ်တာပါတယ်လေတို့မင်း30ဘုံမှာလူဖြစ်လိုက်နတ်ဖြစ်လိုက်ပြမဖြစ်လိုက်ရင်တခြားရတာလားခန္ဓာရတာလားခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းဒီကားထဲမှာသူ့မှာဒုက္ခတရား၄ပါးမပါဘူးလားပါတယ်လေဇာတိဒုက္ခဇရာဒုက္ခဗျာဒိဒုက္ခမရဏဒုက္ခဘယ်နှချက်ပါလဲတို့ဖြစ်ရင်ဘုရားဘာသာရဲ့နိဗ္ဗာန်ကဇာတိမရှိတာနော်ဇရာမရှိတာဗျာဒိမရှိတာမရဏလွတ်ရနော်ဇာတိသရဗျာတိမရဏလွတ်ငိမ့်တဲ့နိဗ္ဗာန်ကိုဘုရားဘာသာရည်ရွယ်ချက်တို့ပြန်ဘုန်းကြီးတို့ယနေ့ဘုန်းတို့တရားဓမ္မတို့ဒါနပြုလဲဆုတောင်းသီလပြုလဲဆုတောင်းဘာဝနာပြုလဲဆုတောင်းနေတဲ့နိဗ္ဗာန်တည်တဲ့ဇာတိသရဗျာတိမရဏရှိတာလားမရှိတာလားမရှိပါဘူးတို့ပြန်နိဗ္ဗာန်ဆိုတာဇာတိသရဗျာတိမရဏရဖို့လားမရဖို့လားမရဖို့ပါအဲ့ဒါဘုန်းကြီးတို့ဘုရားဘာသာကိုတော်စင်တဲ့နိဗ္ဗာန်နော်ဒီတော့ထားနိဗ္ဗာန်ဆိုတာဘုန်းကြီးတို့အဓိကမဟုတ်သေးဘူးမဟုတ်သေးဘူးဆိုတော့ကသူခံနဲ့ရောက်တော့ရှင်းသွားမှာပေါ့နော်တရားစရင်စာကြည့်မယ်နိဗ္ဗာန်အကြောင်းကိုဘုန်းကြီးတို့ထည့်ပြရတာက
အားလုံးဘယ်ဘာဘာသာဝင်နေလဲဘုရားဘာသာဝင်နေဖုန်းတို့ထည့်ပြရတာတခြားဘာသာဝင်ဆိုရင်နိဗ္ဗာန်ကြောင့်ပြောလို့မဖြစ်ဘူးပြောလေသူတို့နားလည်မှာမဟုတ်ဘူးလေနားမလဲပဲတူတူပြောနေရင်အငင်းပွားယူမှရှိမှာမဟုတ်ဘူးလားအဲ့အတွက်ဘုန်းကြီးတို့အချိန်မပေးနိုင်ဘူးဒါကြောင့်မလို့ယင်းနေ့အားလုံးလည်းဘုရားဘာသာဝင်တော်စင်နေဖြစ်သည့်အတွက်ဒါနလူတိုင်းမပြူဘူးလားဗျာဒါနပြူတတ်ပြီးတော့မယုတ်ဖလာနေတဲ့ဘုန်းကြီးတို့ကဲယောဂီတွေဆူတောင်းလားမတောင်းဘူးလားဣဒံမေပုံညံနိဗ္ဗာနတာပစ္စယောဟောတုပြောသမ်းပါဤကောင်းမှုကြောင့်နိဗ္ဗာန်ရွယ်တာမဟုတ်ဘူးလားရေလူလဲပဲဗာလဲနိဗ္ဗာန်ပန်းလေးလူလဲနိဗ္ဗာန်ဆွန်းလူလဲနိဗ္ဗာန်ဖျားတဲ့ကြောင်းဆောက်လဲအဲ့ဒါကမယုတ်ဖလာဘုန်းကြီးတို့နိဗ္ဗာန်လာတယ်လေသို့တော့မယုတ်ဖလာလာတကယ်တဲ့နိဗ္ဗာန်ကနေပြီးတော့တကယ်ကိုထိုးထွင်းပြီးတော့မှတကယ်နိဗ္ဗာန်ဆိုတဲ့သဘောတရားကိုဘုန်းကြီးတို့ဒီရည်ရွယ်ချက်แท้ยောက်ลาวุဆိုတော့ကပရိသန်နေနေချင်းအိုချင်းနာချင်းသေးချင်းလွတ်တာဆိုတာအကျမ်းမြင့်အပြင်မသိရဘူးလားလို့ပြင်ဇာအလားဇာတိတရဗျာတိပါရဏလွတ်ပြီဆိုတော့ကသူနဲ့ဆက်တွဲဖြစ်ရတဲ့တောကပတိတော်တောကဒေါမနတာတွေရောလာအောင်မလားလို့ပြင်မိအားလုံးငြိမ့်သွားတာဒီတခြားလားနိဗ္ဗာန်လားအဲ့ဒါဘုန်းကြီးတို့ဗုဒ္ဓဘာသာဝင်သတော်စင်းနဲ့ရည်ရွယ်တဲ့နိဗ္ဗာန်ပါပဲရှင်းပြီနော်လို့ပြင်ရေလွင်လဲဘာရည်ရွယ်ချက်ပန်းလွင်လဲဖျားတဲ့ကြောင်းဆောင်ဆွန်ကသင်္ကန်းလူဝေယဝိဆတ်တွေလို့ပါလေရွေချက်သိမှန်ပါတယ်နော်ရွေချက်ကတော့ဘာဖြစ်နေလဲမှန်တယ်ရွေချက်မှန်ရင်ဘုန်းကြီးတို့အခြေခံဟိုတရားစင်ကိုရှိရမယ်ဆိုရွေချက်ရှိရင်လှုပ်ဆောင်ချက်ရှိရမှာပေါ့ရွေချက်ရှိရင်လှုပ်ဆောင်ချက်ရှိရမယ်နော်ရွေချက်ကလှုပ်ဆောင်ချက်ကဒါအရေးကြီးတယ်နော်ဒီလိုပြင်ယနေ့ဘုန်းကြီးနေတကွာအားလုံးတော့ဘုန်းကြီးတို့အမိတဖားတွေညီကောင်မောင်တွေနော်အားလုံးဟာရွယ်ချက်မတူညီဘူးလားညီမာနေ့တကွာကဘာမှာရှိသည်မဗုဒ္ဓဘာသာနဲ့ရွယ်ချက်သိပါတယ်လေနိဗ္ဗာန်ပဲလို့ပြင်ခုနပြောခဲ့တဲ့အဲတခြားသောဘာသာဝင်တွေရွယ်ချက်ကလည်းရည်ရွယ်ချက်ချင်းတော့သကလုံးချင်းတူညီတူမယ်နော်သို့တော့လှုပ်ဆောင်ချက်ချင်းကျတော့ကွာနိုင်တယ်လှုပ်ဆောင်ချက်ချင်းဘာဖြစ်လဲကွာလိမ့်မယ်နော်ရွေကျက်ပင်တုံကြွားတော်လဲပဲလှုပ်ဆောင်ကျကွာနေရင်ရွေကျက်မှန်းကြီးပေါက်ပါမလားရွေကျက်ကိုဒီကားထဲမှာအရောက်သွားကျင်နေဆိုရွေကျက်နဲ့လှုပ်ဆောင်တထထဲကြမှာဘာတယ်လဲတထထဲမကြရင်ရွေကျက်အတိုင်းမှန်းကြီးပေါက်ပါမလားတခြားမကြည့်ပါနဲ့ဗျာဘုန်းကြီးတို့ပရိသတ်သုံးပါသင်တဲ့ဟောမယ်ဆိုလို့ရှိရင်လုံးဝပယ်ထားလို့မရတာကရှင်သာရိပုတ္တရာကိုတော်မြတ်ကြီးဘာလို့လဲသူ့ရဲ့မဖြစ်ခင်ဥပဒေတာပေါ့နော်ပြေလို့ရပါမလားဒီတော့ဖျားပြီးရင်ဖျားခဲ့တော့ဘုန်းကြီးတို့ပရိသတ်သမုပ္ပါကိုအခြေခံကျေးဇူးပြုသွားတာဘာလို့လဲရှင်သာရိပုတ္တရာနော်ရှင်သာရိပုတ္တရာမဖြစ်ခင်ဥပဒေတာဘုရားမှာဘုန်းကြီးတို့ကမှတင်တော့တွေ့ကြည့်တက္ကသိုလ်ဘုရားနဲ့တောထွဲပြီးတော့တရားမထုတ်ဘူးလားသိင်းစီဆရာကြီးတွေထမ်းပါလေဥပနိစ္စခံယူပြီးတော့တရားထုတ်တာဘာရွယ်ချက်နဲ့တရားထုတ်တာနိဗ္ဗာန်ရွယ်တာလေနိဗ္ဗာန်ကိုရွယ်မှာပေါ့ဟုတ်ဥပရိသကောတိတသင်္ကချင်းနှစ်ယောက်ဟိုမှာဇက်ပွဲကြည့်နေအငိမ်ပွဲကြည့်နေနဲ့တန်ဝေးကတွေမပွားဘူးလားနော်ဟောနောက်နှစ်ပေါင်း900တထောင်ဟဲ့လား90တရားကြိုင်နှစ်နှစ်90နှစ်တရားကြိုင်ရင်ဟောဒီပွဲကြည့်ပရိသတ်ကြီးတယောက်မှရှိရမှာမဟုတ်ဘူးတဲ့သူတို့ညံထဲမှာပွဲကြည့်နေနဲ့အလင်းလေးတစ်ခုဝင်လာတဲ့ဒကာတွေမှဒီပွဲကြည့်နေပြီဆိုတော့ဟိုကမင်းသမီးကဟဲ့လားဟဲ့လားအစင်းအလှလေးကိုကြည့်လိုက်ဟိုအပြောဆိုလေးကိုကြည့်လိုက်ဟာသားလေးတွေကြည့်ရီးလိုက်မောလိုက်နဲ့ပြုံးရွှင်နေပြီးတော့တခါတည်းမှတန်ဝေကပွားစရာမရှိဘူးနော်ဒါပေမဲ့သူတော်ကောင်းများဟာတစ်ချက်ကလေးလင်းစုံဝိသံညာတစ်ချက်ဝင်တယ်ဟာဟောဒီတရားနာနေတဲ့ပရိသတ်ကြီးတွေဟောလားဩတရားနာနေတာမဟုတ်ဘူးလေပွဲကျင်တဲ့ပရိသတ်တွေတရားနာတာနဲ့ရောသွားပြီမထူးပါဘူးတူတူပါပဲလေတရားနာတဲ့ပရိသတ်လည်းနောက်နှစ်ပေါင်း90တရားရှိပါဦးမလားအတူတူပဲထားလိုက်နော်အဲ့တော့နောက်နှစ်ပေါင်း90တရားဒီဘုန်းကြီးလက်ရှိမအောင်ဒီတရားနာပရိသတ်လည်းရှိမှာမဟုတ်ဘူးဟုတ်လားအဲ့တော့ဟိုကတန်ဝေကပွားတာကဟာဒီပွဲကြီးပရိသတ်ကြီးမရှိတော့ဘူးဆိုတော့ဟာဒီကုံတော့မှာပါလားဘာဖြစ်မှာလဲသေးမှာကိုညံနေမှာလားမမြင်ဘူးလားဝိဇာညာလေးတစ်ချက်လေးဟာမဖြစ်ဘူးဟေးဆိုပြီးတော့တခါတည်းမှာကိုတန်ဝေကညံဝင်လာတာလေတန်ဝေကညံဝင်လာတဲ့ခါကျတော့ကဲလို့ပြင်တန်ဝေကညံအသေးလွတ်အောင်တို့တော့လုံးမှာပဲဘာလို့ရမလဲရွယ်ချက်ရွယ်ချက်နော်အသေးလွတ်တာဘာခေါ်ပါလဲနိဗ္ဗာန်သူကအသေးလွတ်တာကိုရှာတော့မယ်အဲ့ဒါတင်တောထွက်သွားတယ်မဟုတ်ဘူးလားတောထွက်တော့ဘာရွယ်ချက်နဲ့တောထွက်တာ
နိဗ္ဗာန်ရွေးခြင်းတော့ထွက်နေတာသို့တော့နှစ်ပေါင်းညောင်ရွာစွာအထုတ်တော်လည်းပဲနိဗ္ဗာန်မြင်ရလားမမြင်ဘူးရွေးခြင်းမှန်တော်လည်းပဲသူ့လှုပ်ဆောင်ချက်မှားနေတာလှုပ်ဆောင်ချက်အားနေနေတာပေါ့နော်လှုပ်ဆောင်ချက်ကလိုရင်းမရောက်ဘူးနော်ရွေးခြင်းမှန်တော်လည်းပဲလှုပ်ဆောင်ချက်နဲ့ရွေးခြင်းနဲ့တည့်ရလားမတည့်ဘူးနော်အဲ့ဒီတော့မှဘုန်းကြီးတို့ဖခင်ရဲ့တပည့်သာဝကဖြစ်တယ်ပင်စားဝင်ငါးဦးအငယ်ဆုံးရှင်အတ္တသိယဟန္တာကိုရမြတ်ကြီးနဲ့ဆွမ်းခံသွားရင်ပဲပင်မတို့ဘူးလားဗျာရွေးချက်နဲ့လှုပ်ဆောင်ချက်ကိုဘုန်းကြီးပြောခြင်းလို့ပါပရိသတ်သမုပ္ပါအခြေခံကိုဒါဆပါတယ်နော်အဲ့တော့ရွေးချက်နဲ့လှုပ်ဆောင်ချက်မတည့်တဲ့အတွက်ဒုက္ခမြဝေးလေဝေးလေဖြစ်နေတော့ရှင်အတ္တသိယဟန္တာကိုရမြတ်ကြီးနဲ့ဆွမ်းခံသွားတဲ့တွေ့လဲတွေ့ကိုရှင်အတ္တသိယဟန္တာကိုရမြတ်ကြီးရဲ့အသွင်ပြင်ကိုအဝေးကနေကြည့်လိုက်တယ်ဆွမ်းခံသွားနေတာရှင်အတ္တသိယဟန္တာကြီးဘာလုပ်နေတာလဲဆွမ်းခံသွားနေတာတို့ဖြင့်ဥပရိသတ်ကိုဘာလုပ်တာလဲဆွမ်းခံထွက်နေတာဆွမ်းခံထွက်တယ်ဆိုတော့ဝါရချင်းတူတယ်အမူအရာချင်းမတူဘူးတူရလားဆုံးငံထွက်တာချင်းတော့ဘာဖြစ်လဲဆုံးငံထွက်တယ်ဆိုတော့ဆုံးမရဘူးလားရဘူးလားရွေချက်ချင်းတူတယ်နော်သို့တော်လှုပ်ဆောင်ချက်ချင်းကြကွာသွားတယ်ဟိုကရှင်အသိယဟနာကောရမေကျဆုံးငံထွက်ပြီဆိုတော့တပိတ်ပိုက်ပြီးတော့သင်္ကန်းလေးတက်ပဲပြီးတော့ဟလာဩခိတဆက်ကုအန္တရကရေနိသိရမုဒ္ဒကရဏီယဆိုတော့ဘုန်းကြီးသိခရမှာတာမဏေတွေသင်ရတယ်လို့ပဲလေတခါတည်းလေးတော်လောက်ကိုကြည်ပြီးတော့အိန္ဒြေဆောင်ပြီးတော့သွားတာဘလို့သွားတာလဲအပြေလွာသွားတာလားအိန္ဒြေဆောင်သွားတာလားကာယိန္ဒြေစက်ခုံဒြေနော်မျက်စိကိုလည်းပဲထိမ့်သိမ့်ပြီးသွားတာကိုကိုအမူအရာကိုလည်းဘာဖြစ်လဲအဲ့ဒါကအရိယသူတော်ကောင်းတွေဒီတိုင်းသွားတာအခုဘုန်းကြီးတို့တရားလာအထုတာဒီအရာသားတွေလားယောဂီတွေလားအကြက်ထဲမှာတော့အရာသားပေါ့အခုရိပ်သားလည်းတော့ဘာဖြစ်သွားလဲယောဂီဆိုတော့အိန္ဒြေပိုင်ရှင်နေပါပဲ။ဘာတွေလဲ။ဒီလိုဆိုယနေ့ဘုန်းကြီးတို့ဒီကဟလားယဟန်ယောဂီတွေတခါတခါမယောဂီတွေတိရရှင်ယောဂီအားလုံးဒီဘာပိုင်ရှင်နေလဲ။အိန္ဒြေပိုင်ရှင်နေတဲ့စက်ခုံတွေကိုမျက်စိကိုထိရမယ်နေရာရောက်နေတယ်။ကာယိန္ဒြေကိုကိုကိုထိရမယ်နေရာရောက်နေတယ်။ရှင်းအောင်ရှင်းရလား။အဲ့လိုဆိုရင်ခုနဟိုမှာရှင်အသက်သိယဟန်နာကိုလိုမြတ်ကြီးသွားပြီတကယ်သူဘုန်းကြီးတို့ယောဂီတွေလည်းဒီလိုသွားမှာပေါ့။အိန္ဒြေမဟုတ်ဘူးလားဟိုကဆွမ်းခံသွားနေတဲ့ခါကျတော့တခါတည်းအပြေးလွှားသွားတာမဟုတ်ဘူးလေတတိကပ်ပြီးတော့ဘယ်ခြေတော့လှိုင်းလှမ်းနေအသည့်နဲ့ညာခြေတော့လှိုင်းလှမ်းနေအသည့်နဲ့ဒီလိုမျိုးတွေကပ်ပြီးသွားတယ်မျက်စိကလည်းဟိုကြည့်ဒီကြည့်မကြည့်ပဲနဲ့စက်ကုံတွေချပြီးသွားတဲ့ခါကျတော့သူ့အမူအရာကိုကြည့်လိုက်ရင်တခါတည်းမှဒီဘေးကနေကြည့်လိုက်တာနဲ့ဟာဒီပုဂ္ဂိုလ်ကအိန္ဒြေရှင်ဆိုတော့ယင်ထဲမှာတခြားကိန်းတာလားတရားကိန်းတာလားတရားကိန်းသွားတယ်တရားကိန်းနေတဲ့ပုဂ္ဂိုလ်ကတရားနယ်ပဲသွားတယ်လေတရားနယ်ပဲနေလိုက်တဲ့ခါကျတော့မြင်ရတဲ့ပုဂ္ဂိုလ်တွေမှာဟာဒီပုဂ္ဂိုလ်ကတရားရှင်ပဲလို့စိတ်ထဲမှာအတိမဝင်ဘူးလားအဲ့လိုတရားရှင်ပဲလို့အတိဝင်လိုက်တဲ့နေ့ပဲနေစိတ်ထဲမှာကြည်ညိုမှုဖြစ်မဖြစ်အဲ့ဒါကဥပဒိသနဲ့ရှင်သာကြီးဟုတ်လားရှင်အသက်သေးကြောင့်ပြောနေတာဟုတ်ပြီဒါကသူများကြောင့်ပြောတာလေသာရကတဘာဝကပြန်ကြည့်ဘုန်းတော်တရားဓမ္မဒီကနေ့ယောဂီတွေနော်ဒိဋ္ဌာလောဘာတွေလဲယောဂီတွေဆိုတာဒီကဲ့သို့အတူခွားမှာပေါ့သွားတဲ့ခါမှာလည်းပဲပြို့ပြပြပြမသွားနဲ့လေလက်ပိုက်ရသွားလောက်လက်နောက်ပြီးတော့လက်ကိုထိမ့်ပြီးတော့မှစက်ကုံတွေချပြီးတော့ဥမာဆုံးချောင်းသွားတဲ့ခါမှာလည်းကိုယ်ကဘယ်ခြေတော့လှိုင်းလှမ်းနဲ့အသည့်နဲ့ညာခြေတော့လှိုင်းလှမ်းနဲ့အသည့်နဲ့ဘယ်လှမ်းနဲ့ညာလှမ်းနဲ့တတိလေးကပ်ပြီးတော့ဒီလိုမျိုးမသွားမှာသွားရမှာအဲ့ဒီလိုမျိုးသွားဖို့အတွက်ရိတ်တာရောက်လာတာအရက်ထဲမှာလို့အပြေးလွှားနဲ့ပြန်အခတ်သွားဖို့မဟုတ်ဘူးနော်ရှင်းရရှင်းရလားဒီတော့ဒီစကလုံးလေးကိုဘုန်းကြီးပြောနေတာကယောဂီတွေကိုဆရာလုံးနေတာမဟုတ်ဘူးနော်တတိပေးနေတာဘာလို့ထားလဲအဲ့တော့ဒီလိုမျိုးလေးသွားလိုက်ချင်းအပြင်အမူအရာနဲ့အမူအရာတွေမှာအတိမကပ်ဘူးလားလို့မြင်အမူအရာဆိုတာကတခြားလားအရှုခံလားအတိကပ်ဆိုတာတခြားလားအရှုညာလားအရှုခံနဲ့အရှုညာနဲ့အရှုခံနဲ့အရှုညာနဲ့ဒီလိုအင်္ဂလိပ်နဲ့သွားနေအဲ့ဒီအမူအရာကိုသူများသွားတာကြည့်လိုက်တခါတော့ကဘယ်လောက်ကြည်ညိုစရာကောင်းလဲကိုသွားနေရင်လေတပါးသောပုဂ္ဂိုလ်မြင်ရင်ကြည့်လို့စရာမဖြစ်ဘူးလား။ထောင်းသာသနာပြုအလို့ဆိုတာဟာကိုလည်းကိုကိုကြံကြည်ညိုနိုင်ဖို့အများကလည်းကိုကိုကြည်ညိုနိုင်ဖို့ယောဂီတို့ကဒါကျင့်ပေးရမှာ။မကျင့်ရမှာလားကျင့်ရမှာလား။အေးကိုကိုကိုလည်းမကျူနိုင်ဘူးအများကလည်းကိုကိုအမှုရာကိုအကြည်ညိုပြက်လောက်မယ်ဆိုရင်သာသနာပြုရလားသာသနာဖြတ်တဲ့သဘောရောက်သွားတာ။ဖြတ်တဲ့စေတနာမပါဘူးအမှုရာကဖြတ်သလိုဖြတ်တတ်တယ်ဒါအရေးကြီးတဲ့ကိစ္စ။ဘုန်းကြီးတို့တက်တလုံးလိုက်နာမယ်ကိစ္စနော်။ယောဂီလိုအမိခိုင်အဲ့ဒီစီကံစီမီတိုင်းမလိုက်နာရမှာလားလိုက်နာရမှာလားသွားတဲ့ခါမှလည်းထုတ်တူတို့ဖြင့်
ကြည့်တဲ့အခါမှာလဲစက်ကုန်တဲ့အင်္ဂလိပ်ရှင်နေတော့မျက်စိကိုဘာလို့ရမလဲထိမ့်သိမ့်ရမယ်ဟိုကြည့်ဒီကြည့်ဒီလိုကြည့်လို့မရဘူးလေဒီတော့ရိပ်သာတယ်မှာဟာတရားဖြုတ်လိုက်တယ်ဟာအဝဘလူလာမလဲလှမ်းကြည့်လို့မရဘူးအဲ့ဒါကယောဂီကြည့်တာလားအရာသားကြည့်တာလားတို့မိတ်ခုယောဂီတို့ဆိုတာကအရာသားမဟုတ်ဘူးနော်ဟုတ်ရိပ်သာတဲ့ကိုချီဝင်လာပြီးတော့ငါတို့အရာသားမဟုတ်တော့ဘူးတရားနဲ့အချိန်ပြည့်အားထုတ်နေတဲ့ယောဂီတွေပဲလို့ကိုကိုနှလုံးသွင်းရမယ်ရှင်းရှင်းလားအဲ့ဒီလိုမှနှလုံးမသွင်းနိုင်လို့အဲ့ဒီတိုင်မှမကြည့်နိုင်ဘူးဆိုရင်ယောဂီတို့တရားရဖို့နှီးတာလားဝေးတာလားရိပ်သာတာဘာယူရကျက်နိဗ္ဗာန်ယူရကျက်ရိပ်သာတာဘာယူရကျက်နဲ့လာကြတာယူရကျက်ကတော့ဟုတ်တယ်ဗျာသာဓုခေါ်စရာပဲလှုပ်ဆောင်ချက်ကတလွဲစီဖြစ်နေပြီအပြစ်ပြောနေတာလားတဲ့ပေးနေတာလားဘုန်းကြီးအပြစ်မပြောရဲပါဘူးနော်သတိပေးတာအဲ့ဒါလေးသတိပေးလို့အော်အောင်ဆန်းဆရာတော်ကွာတို့ကျူရှင်လေးပေးသွားတယ်သတိလေးပေးတယ်ဆိုရင်အာနာပါနာလေးလိုက်ကြည့်ရင်ကဲအကျိုးရောက်သွားမှာအကျိုးများမှာလားဩကို့မိတွေဖားတယ်ညီကောင်မတို့မှာအကျိုးများစေခြင်းလို့ဘုန်းကြီးသတိပေးနေတာနော်ရှင်းရှင်းလားတောင်ကုဏပြောတယ်ဟလားရှင်ဟလားဥပရိသနဲ့ဟိုကဟမ်ရှင်အသတိအကြောင်းပြောတာကတာရကပြနေတာဘာပြတာလဲဗရဏကကိုဖြစ်တဲ့ဖြစ်စဉ်ကိုကျင့်တာကိုပြောနေတာပါရှင်းပြီနော်ကဲဒီတော့ကုဏတာရကလေးပြန်ကြည့်မယ်ဆိုရင်ခုနအရှင်မြတ်ဟလားခုနရှင်အသတိယာနာကိုရမြတ်ကြီးကလည်းပဲဟလားအင်းဒီရရင့်ကျက်တဲ့ခါနဲ့မြင်တဲ့ခါကျဟာတရားကိန်းတာပဲဆိုပြီးတော့ဟိုမှာဆုံးဖုံးမှုပဲနေရာပြတဲ့ခါဝေယဝိဇ္ဇာလို့ပြောအရှင်မရအဲတရားပြတော်မူပါဘုရားတရားဟောတော်မူပါဘုရားလို့ကတော့တောင်းမှန်တဲ့ခါကျတော့တရားဓမ္မတွေဟိုကတရားဟောတာပါပဲဗျာ။ဘာလို့လားလဲ။အဲ့ဒီတော့ဆိုလိုချင်တာကဥပရိသတိရည်ရွယ်ချက်နိဗ္ဗာန်ရွယ်တော်လဲပဲ။လှုပ်ဆောင်ခြင်းနဲ့ရည်ရွယ်ချက်နဲ့မတည့်တဲ့အတွက်နိဗ္ဗာန်မြင်ရလား။အာမထုတ်လို့မမြင်တာလား။အာထုတ်ရဲ့နဲ့မမြင်တာလား။အာထုတ်ရဲ့နဲ့မမြင်တာဘာကြောင့်မမြင်တာ။လှုပ်ဆောင်ချက်အာနဲ့နေလို့ဒီနေ့အပြင်လှုပ်ဆောင်ချက်လွဲနေသေးလို့ရှင်းအောင်ရှင်းလား။ဟိုမှာရှင်အသတိတို့လို့ပုဂ္ဂိုလ်ကဖရားနဲ့ဒိုင်းဆိုလဲတွေ့လဲတွေ့လဲကောဟောပြေသောဝင်ငေါဖရားနဲ့မတွေ့ဘူးလားဟိုမှာလေးဖရားဟိုတခါတည်းမှာကွာခုပဲဖရားဖြစ်တော်မယ်ကြည့်မဖြစ်ဘူးဆိုပြီးတော့သူ့ဟိုမှာတခါတည်းထားပဲခဲ့တော်တာလေအယုံကြည်မရှိဘူးဆိုပြီးတော့ဟိုမှာထွက်သွားတာမဟုတ်ဘူးလားဗာရာဏသီကိုလေအဲ့မှာဟိုရောက်တော့ပြေသောဝင်ကဟိုသွားတယ်ဖရားကလေးလဲဖရားလဲဖြစ်ပြီးရောဂရာကနေပြီးတော့ဟိုမှာလိုက်သွားတာဂရာကနေဘာဖြစ်လဲလိုက်သွားတာเนาะအဲ့လိုက်သွားတယ်လေလိုက်သွားပြီတော့မဟိုရောက်တော့မြတ်စွာဘုရားကဝန်ခံတယ်လေဟေးပြစ်စားဝက်ကြီးတို့တဲ့ရခင်ခါတော့ငါဒီတစ္ဆာကိုမသိသေးဘူးတဲ့အဲ့ခါတော့ငါဖျားဖြစ်ပြီဟူကြီးမောကဝန်မခံတဲ့ဟောဝန်မခံမှုတဲ့ဘာမသိသေးလို့လဲရခင်ခါတွင်ငါဒီတစ္ဆာတရားကိုမသိသေးထိုခါငါဒီဖျားဖြစ်ပြီဟူကြီးဝန်မခံတဲ့ဖျားဖြစ်လို့အရင်တော့ဝမခံဘူးတဲ့ယခုအခါတွင်တဲ့ငါဒီသစ္စာတရားကိုသိပြီတဲ့ငါဖျားဖြစ်ပြီဟူ၍ဝန်ခံသည်တဲ့ဖျားဖြစ်တာတောင်မှမဝန်ခံပြောနေရတယ်မဟာကရုဏာရှင်ကြီးနော်တရားဟောကြည့်ဖို့တရားဟောဖို့သူ့ကိုဟောလာကျေးဇူးပြုထားတဲ့ဘိသဝက်ကြီးတွေလေတောထွက်ကာစားတော့ကသူ့ကိုဝေယဝက်စားတွေမလုပ်ဘူးလားဟေးလောကစကားနေပြောတလူစားဖို့သူကျေးဇူးပေါ့ဗျာဝေယဝက်စားတွေစောက်ရှောက်တာတွေကျေးဇူးတုံ့ပြန်ပြီးဆက်တဲ့နေနဲ့တရားဟောမယ်ဆိုပြီးကြွရတော့ဟိုကဒကာဓမ္မတွေဟမ်ဂရုမဆိုင်ဘူးအဲ့ဒီတော့မှငါဒီရခင်ကကတစ္ဆာမသိသေးထို့အခါတွင်ငါဒီဖျားဖြစ်ပြီဝန်မခံယခုအခါတွင်ငါတစ္ဆာတရားကိုသိပြီယခုကငါဖျားဖြစ်ဝန်ခံပြီဆိုတော့မှအတ္တကိလမထာညူလောကကာမတုကလောညောကဆိုရင်လမ်းစဉ်ကိုဖျားမဟုတ်ဘူးလားဓမ္မစကြာဟောတာမဟုတ်ဘူးလားရှင်းပြီနော်အဲ့လိုဓမ္မစကြာဟောလိုက်တကရည်ရွယ်ချက်နဲ့လှုပ်ဆောင်ခြင်းနဲ့တထတဲ့ကြောက်သွားတယ်ဆိုတော့ပြင်စားဝက်ကြီးငေါ့ဒကာဓမ္မတွေဟောတောတက်မှစာမဖြစ်ဘူးလားနောက်အနတ္တလက္ခဏာဟောတော့ယဟနာတွေမဖြစ်ဘူးလားအဲဒီလိုဖြစ်သွားတာဒီတခြားမြင်သွားတာနိဗ္ဗာန်မြင်သွားတာလားရည်ရွယ်ချက်နဲ့လှုပ်ဆောင်ချက်နဲ့တည့်သွားလို့ပါပဲရှင်းပြီနော်ခိုးမလေးဥပရိသဟာတောထွက်ပြီးတော့အားထုတ်နေတာပဲတမထတွေကိုအထုတ်ထိတ်အောင်ပေါ့ရောက်နေတော့လည်းပဲကဲဒကာဓမ္မတွေစဉ်းစားကြည့်နိဗ္ဗာန်မြင်ရလားနိဗ္ဗာန်မမြင်ဘူးနော်နိဗ္ဗာန်မမြင်တာဘာဖြစ်နေလို့လဲလှုပ်ဆောင်ခြင်းနဲ့ယွေခြင်းနဲ့မတည့်လို့ဒီတော့မှဟိုကရှေးအသတိယဟနာကိုရမြတ်ကြည့်နေလေတွေ့လိုက်တွေ့လိုက်ကောသူတို့ဒီနေရာမှာတရားဓမ္မနေနော်ဟိုရဲ့အမှုရာဝတ်ကြည့်ပြီးတော့မှတရားပေးပါဆိုတော့မှဒ
ဒါကဓမ္မတွေအဲ့မှာဝိပဿနာတရားဟောတာလားပဋိစ္စသမုပ္ပါဟောတာလားသတိထားမယ်နော်ဘာဟောတာလဲယေတမဟိတုပပဝါဒေသံဟေတုတတ္တကတောအာဟာအရှင်ပြတော်တောတပန်ဒီနေပြီတကားထားတော့မဆုံးသေးဘူးဘာဖြစ်သွားလဲတောတပန်ဒီသွားတာဘယ်လောက်ညံလင်းတဲ့ပုဂ္ဂိုလ်လဲဥက္ကဋ္ဌတန်ပုဂ္ဂိုလ်တွေလေအချင်းလေးဟောယုံလေးနဲ့တခါတည်းအနေသဘောတရားဒီခန္ဓာညံရောက်သွားတဲ့အတွက်နိဗ္ဗာန်တစ်ချက်တည်းမမြင်ဘူးလားတို့တော့ဒီလိုပုဂ္ဂိုလ်မျိုးကတော့ဟလာဖရာတစုမှာဟလာဖရာလက်ထက်မှာဒီလိုတစ်ပါးလောက်ပဲပေါ်တာဝိုးရှင်းရှင်းလားအဲ့လိုဆိုဘုန်းတော်တခါဓမ္မတရားယေဓမ္မဟိတုပပွားလောက်နာပြီးတော့ဟာဟိုပုဂ္ဂိုလ်သောတာမှဖြစ်သွားတယ်ဆိုတော့ငါတို့လည်းပဲဖြစ်မယ်လို့မထင်နဲ့တော့ဖြစ်ပါမလားအခုယောဂီတွေဟောမှာအာစိဏကံယောဂီတွေစကန်းนี่ยีรู้ไม่ย่าတော့ဘူးเนาะยีรู้ย่าไม่ย่าတော့ဘူးตะคู่တော့ဖြစ်နေဘုံပေါ်တယ်ဘုန်းကြီးတော့သိအထင်ကြီးနေတယ်လေခိုးမာကဂါရာလောက်မဆုတ်ဘာဖြစ်သွားလဲဘုန်းကြီးတော့ယောဂီတွေอ่ะဟာဘာမှမဖြစ်ဘူးねတွင်ငိမ့်နေဘုံထောင်းရင်တော့သူတော်လို့သူတိုင်းတာဆိုသိမှာပဲဗျာတရားပဲဟဟလားအဲ့ဒါဆိုလို့ရင်ကဟိုပုဂ္ဂိုလ်မျိုးကတော့သူ့ပါရမီနဲ့သူကဒီကားတော့မနေဟဲ့လားလာတဲ့ပုဂ္ဂိုလ်လေဥက္ကဋ္ဌတန်ကြီးပုဂ္ဂိုလ်ဟိုဒီကနေ့ဘုန်းကြီးတို့ဟောဒီသာသနာ2500ဒီဘက်မှာလာဖြစ်တဲ့ပုဂ္ဂိုလ်တွေနေရပုဂ္ဂိုလ်တွေများနေတယ်ဘာပုဂ္ဂိုလ်တွေလဲကိုကတော့ဒီဒေသနာစဉ်တစ်ခုကိုအကျဉ်းလေးဟောယုံနေအကျဲချဲ့လိုက်တဲ့ဉာဏ်ကြီးနဲ့တခါတည်းမှာကောခန္ဓာရှိဉာဏ်သိနဲ့ကြိုက်ပြီးသောတာပန်ဖြစ်သွားတာမဟုတ်ဘူးလားဒီကနေ့ဘုန်းကြီးတို့တွေဟိုယောဂီတွေတို့တွေကြတော့ဘာပုဂ္ဂိုလ်တွေပါလဲကြေရှင်တော့ကြေတာတော့မနဲ့တလို့မှတ်မိရတယ်လေနော်ခွေးပဲစကံပွဲကိုနေရမှုဆရာတို့လေးဟောဖုန်းတို့ဒီမှာကျူရှင်ဆရာတွေလည်းဟောနေတာပဲဟုတ်လားအဲ့တော့အဲ့ဒါတော့တရားပွဲလည်းပြီးလည်းပြီးရောဘာဟောသွားပါလိမ့်မဟောနော်အဲ့လိုဆိုရင်ဟိုအရှင်မြတ်ကြီးတွေနီးနီးလောက်တော်တယ်လို့ပဲပြောရမလို့ဖြစ်နေတယ်နော်အဲ့တော့ဘာပုဂ္ဂိုလ်တွေမဟုတ်လို့လဲเอ๊ะเนี่ยปกติสระกะตะคาเนี่ยน่ะรู้ไม่อยากรู้ตะสักครั้งเนี่ยอัธรู้ไม่อยากรู้เนาะบาวิตาบุรีกระอภิญญาตัมโมทานิพพานะตังตติဆိုတဲ့เจตนาไม่ရှိဘူးล่ะเตียนาราတစ်ချိန်เนี่ยล่ะအချိန်ချင်းနားရမှာလားဘုန်းကြီးတို့အရာပြောပြောတော့တဲ့တယ်ပြောမပင်မချင်းနားရမယ်ဒါဆိုတော့ပို့ပြီးတော့တဲ့သွားပြီစကလုံးအများကြီးမျိုးတစ်လုံးနဲ့ထိသွားတယ်ဘယ်ဘလောက်နားရမလဲမသိမချင်းနားရမယ်တော့စကလုံးအများကြီးပြောစရာမလိုတော့ဘူးဘာပုဂ္ဂိုလ်နေမို့လို့အဲဒါကုတ်ကိုလည်းနည်းနည်းရိပ်မိဖို့ကောင်းတယ်နော်ဟာလို့ပြင်နာပြီလို့ပြီးပလားနာပြီလို့တန်ပြီးမိုးကုတ်ယောဂီတွေအကုန်လုံးကိစ္စပြီးကုန်ပြီလေမိုးကုတ်ယောဂီတွေလောက်တရားနာတာဘယ်ရှိမလဲစကန်းတစ်ပွဲမှလေဆရာတော်ကြီးကဟိုးရှေ့တော့ဆိုဘုန်းကြီးတို့၃ရက်လောက်နာရတယ်တင်းနန်းက၂ရက်လောက်တနေ့၅ရက်လောက်နာရတာကဲစကန်းတစ်ပွဲမှတော့တနေ့နေ့ဘယ်နှချိန်နာရတာလဲငါးချိန်နဲ့ကြံတဲ့ချိန်ကတော့ခုနပြောအထုတ်တဲ့ချိန်နိ။နာတိုင်းတန်ဖြစ်ရင်ဘုန်းတို့တခါတည်းမှဖြစ်စရာကိုမရှိဖြစ်သွားမှာပဲ။ရှင်းရှင်းလား။ဘုရားရှင်နာတိုင်းဖြစ်ရလား။မဖြစ်ဘူးဒါမှမဟုတ်ဘာဝိရဗုဒ္ဓကတာအပိညာသံဖို့တဲ့အချိန်ချင်းခါခါထက်တာဘာလို့ရမလဲ။နာရမယ်။နာပြီးတော့ဒီတိုင်းနေရမှာလား။ဘာလို့ရမလဲ။နာပြီးရင်ဘာလို့ရမလဲ။အထုတ်ရမယ်တဲ့ဘယ်နှချိန်အထုတ်ရမလဲ။မရမချင်းအထုတ်ရမယ်။ဘာလဲလဲ။ရှင်းရှင်းလား။ဒါကြောင့်မလို့လမ်းဆုံးမရောက်လက်မမြောက်တောက်လျှောက်ပွားရမည်ဒီဆောင်မိုးလေးကင်ချမ်းသာမှာလိုက်ဆိုလမ်းဆုံးမရောက်လက်မမြောက်တောက်လျှောက်ပွားရမည်လမ်းဆုံးမရောက်လက်မမြောက်တောက်လျှောက်ပွားရမည်ဆိုလိုက်သမားကဲယောဂီများဒီကြိမ်နဲ့လာမရမချင်းလာအဲဒီဆောင်ဖို့တဲ့ငါတို့မရမချင်းကိုပွားမှာပဲနော်ဟုတ်ပြီမရမချင်းပွားတော့ဘယ်လိုလုပ်ပွားမလဲဟောဒါလေးရှိသေးတယ်ပွားတဲ့ခါမှာတော့ဟောဒီကြိမ်တရားထိုင်လိုက်ဟိုစကားပြောလိုက်ဒီလိုဖြစ်ပါမလားမရဘူးဒါလည်းဘုန်းကြီးတို့ဆက်တဲ့ကျေးဇူးပြုကြစေနော်ဂျာမချားစီနဲ့နော်တရားထုတ်တဲ့ခါမှာပါတယ်လေကြားမချစီနဲ့เนาะမနာမရကြားမပြတ်ရှုမှတ်မြဲရမည်ဆောင်မုတ်ကလေးကိုကြိုင်ထားတော့เนาะအဲ့ဆိုမနာမရကြားမပြတ်ရှုမှတ်မြဲရမည်မနာမရ
家没变，修满灭下你，出来干嘛？哦，第二头的有个呀，没那么呀，家没变，哪件没修呢？朋友说给他妈的，哦，阿拉真谢了。这大妈白亲妈妈阿拉姐妹是吧不喏别说这大爷时间时间一下所以阿姐妹是不是一表的人现在乐于将来姐妹阿拉修干的修人阿弥陀的别嘛相信了我那一下他在那边的好傻逼的一下个努力说这个跟努力是不够了第二次修啊嘛别的干嘛的努力说的话他不是把他们说的多大过没有人修啊嘛不喏你那得着了，得着没修啊？乌拉，修啊嘛呗！罗宾，现在他妈用拉着拉着没修啊？乌拉，啊木呀嘞木呀嘞，把路阿么嘞？修啊没？现在拉着看，弟弟在哪里嘞？地下菜农的比他们苦。提到朋友，阿木没没没，他弟们他们的看见哦，在哪里地下菜农多？够大红节的哦，没节不喏？有个地有个大红节不是了？没那么呀，钱没变，修嘛没呀米？他干嘛他路做地那路阿嘛喏？哎，我们那木里亚的伢，哎呀，我弄哎表多了，伢弄弄哎表多的这样，头学木亚的把路我们嘞，修啊嘛不，给台内看见了，台里头阿么出啊乌啦，给台里边在哪一点台里头，我那边头在哪一点台里边，他都会，现在时间呢，新鲜的路不尼达哩，哪把路表的这个龙的龙没把握，阿六哪把路表的这个龙的龙没把握，对不对？在哪一点台里的？第二场面修满你的开销，第二第二了漂了漂了过来干什么的？俺们七三六三的别的干的话，我都落不来的。没落啊不喏，行不行啦？后面台里咱的来客里个漂了人，漂的木要个话路啊？修啊嘛不？就伢辈来，伢辈修白白来，白白修不？现在白白看那过来土里砖烂砖那个话路啊？咱老天啊，对对修啊嘛要个路，喏，台面再个来的路嘛差了。哎，叫我们路，第二处的要给个路妈妈呢，都说进有点古木呀，说的第三步的阿土阿妈喏，第二处的不过是把那读阿们嘞，路妈妈呢读阿们，初初的那个路妈妈偏要楼茶表达模糊，过夜干嘛天不嘛，阿修干呢，阿修家呢，阿修干呢，阿修家呢，都特别阿土呢的看嘛，阿木呀的呀的看的路妈路妈妈给都偏多人点不喏，路妈妈说的因阿们是无理，因阿是也啦。哎呀，我们现在看，就是咱们哎，湖北这边上了皮皮上了，阿油上完了。这皮皮，他那个的皮皮没在家里看嘛，这皮皮阿油比的肉肉没差乌啦。哎，这个你多的看嘛来，别别别来了嘛，多呢不？皮皮真多的嘛乌啦。但卢妈妈也木家个朋友的家里嘛的，拿来比大呗哩。但我卢妈妈呢，都说见有点古木家的，说的嘛？哦，这样说吧。路妈妈呢，都说见有点古木呀，挨着地下头的有的，这在弄来你还没见着呢。听你朋友的讲的嘛的，谁也是看这个见还没见着那个古木那边，不是像我把古听见的，没看见的有家里朋友的这里也弄基督山里了吧？我都老想阿叔阿妈没不啦？我说在那拿着钱在那里，那不好比着嘛，骑上来说没路啊不？地下田的地下田比着好嘞，比着哈的看的嘛古，阿拉而且他也路这路没路啊不喏？阿木亚人，木亚人把路阿们嘞修亚们，阿木亚人，木亚人，别碰咱那修么嘞？路妈妈呢，都说见有点古木亚，是吧？路妈妈路呗，太阳比罗底下修那个，太阳修那修，太阳比罗没得也路，阿木亚里地方表来比是罗，表那里修修人的皮皮砖那边砖的我们修阿乌啦，修阿的路边砖比修这个砖进那个那砖的木亚个。第六遍要给，这吃米呀嘛了，奶油米呀嘛。我们年年的抓着来吃了奶油啦。第六遍哦，这皮皮抓抓来的把的嘞，哦抓的看奶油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 ，第六没有啦。哎，罗松英，太那个的比着，没得一的提哦。这皮皮奶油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 的包你了啦，没包你了啦。包你的奶油股没多个，再可来查来就行，奶油包啥的股免了。昨天没面那个，哪有没暴露没面那了？包夜呢没面那了？包夜呢没面那我包过来，为啥拉比不里啥都没办？包夜呢没面那包过来？
ဝိဇ္ဇာဆိုတာကအမှန်အတိုင်းမမြင်တာလေအရှိကိုအရှိတိုင်းမမြင်တာပါကိုလေတို့ပြင်းထိုင်နာကနေပြီးတော့မတ်တက်ရလိုက်တဲ့ခါကျတော့ဟဲ့လားကြွားကျင်နာကနံကြွားတယ်မူရကယုတ်ကြွားကျင်နာကနံကြွားတယ်မူရကကြွားကျင်နာကနံကြွားတယ်မူရကအဲ့ဒါနဲ့နံယုတ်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 နဲ့ဒီလိုမတ်တက်ကိုရက်တဲ့ထီအောင်ဆိုတော့နံယုတ်ကအချိန်ပေါင်းမြောင်များစွာမှတ်တိုင်းမှတ်တိုင်းမတွေ့ရဘူးလားတို့ပြင်းတွေ့တယ်ဆိုတာမရှိဘဲနဲ့ကြံမာတွေ့တယ်လားရှိတဲ့အတိုင်းအမှန်တိုင်းမြင်နေတာလားရှိတဲ့အတိုင်းအမှန်တိုင်းရှိနေပါလေကနဲ့မမြင်ဘူးမမြင်ကြအောင်ဆောင်လို့ပဲဖြစ်ဖြစ်မမြင်လို့ပဲဖြစ်ဖြစ်ဆိုရှိရနဲ့မမြင်ရင်ဘာခေါ်မလဲအဲ့တော့မမြင်တာကအဝိဇ္ဇာမမြင်မဲ့နဲ့ဒီလိုထားနေတာကတဏှာမမြင်တာကမမြင်မဲ့နဲ့ဒီမူရနဲ့ထားနေတာကဒီလိုဆိုရင်ဒကာဓမ္မတွေဘာနဲ့ဘာနဲ့ဂိမ်းတာလဲအဲ့ဒါပရိစ္ဆာသမုပ္ပါဒ်လေပရိစ္ဆာသမုပ္ပါဒ်ဆိုတာနဲ့ဩဆက်ဝိုင်းကြီးပဲလို့စိတ်တွေကရောက်တာမဟုတ်ဘူးဟုတ်ပါတယ်တကယ်တည်းဆက်ဝိုင်းဆိုတာကစာရည်ရေးထားတာဘာရည်ရေးထားတာလဲတကယ်ပရိစ္ဆာသမုပ္ပါဒ်ကကိုဖြစ်နေတာဘာဖြစ်နေတာလဲကိုဖြစ်နေတာကိုလိုပဲဖုန်းတို့ဒကာဓမ္မတွေကဲကြွရတယ်လေအဲ့ဒါဘာတယ်လဲပရိစ္ဆာသမုပ္ပါဒ်လေဘာတယ်လဲကြွခြင်းလို့ကြွတယ်ဟောမကြွခြင်းရမကြွဘူးထခြင်းလို့ထတယ်မထခြင်းမထဘူးရက်ခြင်းလို့ရက်တယ်မရက်ခြင်းမရက်ဘူးသွားခြင်းလို့သွားတယ်မသွားခြင်းသွားခြင်းနာကအကြောင်းသွားတယ်အမှုရာကအကျိုးအကြောင်းအကျိုးအကြောင်းအကျိုးကိုဘာခေါ်လဲပဋိစ္စသမုပ္ပါဒ်အကြောင်းအကျိုးကိုပဋိစ္စသမုပ္ပါဒ်ဒီလိုပဲပဋိစ္စသမုပ္ပါဒ်ဆိုတာဆက်ဝိုင်းထဲမှာရှိရလားကိုလုံနေတဲ့အမှုရာတွေလားကိုလုံနေတဲ့အမှုရာကိုကိုမသိဘူးဆွေမြန်ရင်လည်းပဲဘာပြန်ဝင်မြန်ပါလိမ့်အဝိဇ္ဇာဝင်ပြီလေရှင်းရောရှင်းလားတော်ပရိစ္ဆာသမုပ္ပါဒ်ဆိုတာဆက်ဝိုင်းထဲမှာရေးထားတာမှန်တော်လဲပဲဆက်ဝိုင်းမှာရေးထားကကျေးဇူးရှင်မဟုတ်ဆရာတော်ဖဲရက်ဗိဓိကသုံးမှုကိုမှွေနှောက်ပြီးတော့ဆက်တက်ဝိုင်းနဲ့ဗိဓိကသုံးမှုဒီထဲမှာအကုန်ထည့်ထားတာဒီတော့မှဒါကိုကြည့်တိုင်းအကုန်လုံးဗိဓိကသုံးမှုဒီထဲမှာအကျုံးဝင်မိသားပါရှင်းရောရှင်းတာလားသို့သောအဲ့ဒီတကယ်ပရိစ္ဆာသမုပ္ပါဒ်အစ်စ်ကဘယ်မှာရှိတာလဲဒါမှမဟုတ်ကျေးဇူးရှင်မဟုတ်ဆရာတော်ပရိစ္ဆာသမုပ္ပါဒ်ကိုအခြေခံကိုဟောပြတာလေပရိစ္ဆာသမုပ္ပါဒ်အခြေခံကိုသိလိုက်ခါကျဟောကြွားခြင်းနဲ့ဟောကြွားတယ်ဒီလိုမဟုတ်ဘူးလားအဲ့တော့ကြွားခြင်းနဲ့ကြွားတယ်ဆိုတာကဘုလိုမင်းကြွားခြင်းနဲ့ကနံကြွားတယ်မူရကအဲ့ဒါတခြားလားနံယုတ်လားဟောတို့ပြင်နံနဲ့ညံကိုပိုင်းခြားသီးတော့နာမပရိစ္ဆေဒနံယုတ်ကိုပိုင်းခြားသီးတော့ရူပပရိစ္ဆေဒညာနံကိုပိုင်းခြားသီးရင်ယုတ်ကိုပိုင်းခြားသီးရင်ဒီလိုဆိုယောဂီတို့ကိုအမူအရာလေးတစ်ခုကိုကြည့်ရင်တခြားရလားလားညံရလားခုနပြောတယ်နာမ်နဲ့ရုပ်ကိုပိုင်းခြားမြင်တော့ဘာညာလဲနာမရူပပရိစေရာညာအဲ့ဒါညာစင်တက်နေတာဗျဘာလုံးနေတာလဲအပြောနဲ့တက်ထားလားအလုံးနဲ့တက်ထားလားကဲကြည့်နော်ဒါအရေးကြီးတာကမ္မထန်ယောဂီတွေသိအေးမကြီးဘူးလားဘာလို့ဖုန်းလို့ဆယ်ရလုံးအားထုတ်ရမှာနော်ဒါကြောင့်ခုနလူမမနဲ့တူစွာချင်းပြုနေကိုမူရာဆိုတဲ့အတိုင်းဒီကဲ့သို့အသေးစိတ်အမူရာလေးတွေကိုဖြည်းဖြည်းချင်းရှုရင်ဒါတွေမြင်နိုင်တာပေါ့ဒီလိုပဲရှုတဲ့ခါမှလည်းခုနကပြောမနာမရကြားမပြတ်ရှုမှမြင်ရပြီဆိုလုံးဝကြားချလို့မရဘူးလေကြားချလိုက်တာနဲ့တခြားဝင်ပါလားကိလေသာဝင်ပါလားတို့ပြီအမူအရာနဲ့အမူအရာတွေမှာယုံနာပေါ်တော့မမြင်ဘာဝင်ပါလဲမောဟဘာတယ်လဲအဲ့မမြင်မဲနဲ့ sorry အဝိဇ္ဇာမောဟပေါ့နော်ဟိုအဖိဓမ္မာကြတော့မောဟနော်ဒီကပရိစ္ဆာသမုပ္ပါဒ်ကြတော့အဝိဇ္ဇာညီပါချင်းမောဟပါပဲဟုတ်လားပရိစ္ဆာသမုပ္ပါဒ်ဒေသနာကြတော့အဝိဇ္ဇာအဖိဓမ္မာကြတော့မောဟအတူတူပဲနော်အဲ့ဒီတော့မှမတိပဲနဲ့ကြွလိုက်တဲ့အတွက် तू ကတဏှာပါလာပြီမကြွခြင်းနဲ့သဘောလားကြွခြင်းနဲ့သဘောလားချင်းပါနေပြီနော်ချင်းပါနေသည့်အတွက်ကြောင့် तू ဒီတခြားတတ်ဒီလားတဏှာတတ်ဒီလားတဏှာညီမြချင်းလောပါပဲရှင်းပြီနော်အဲ့လိုဆိုရင်အဝိဇ္ဇာညီမြချင်းမောဟဆိုတာကုသိုလ်လားအကုသိုလ်လားအဲ့ဒါကိလေသာပဲလေဘာတဲ့လဲကိလေသာတို့မြည်သည်မေတ္တာဖို့တာကိလေသာဆိုတာဒီလိုဆိုယောဂီတရားထုတ်နေပြီဘာဖြစ်သွားတာလဲဘလို့အကြီးကြီးလဲဗျာမပြောလို့မရှိဘူးနော်တရားအားမထုတ်လို့မေတ္တာဗုဒ္ဓဖြစ်တာထားလိုက်တရားအထုတ်နေပါလျက်ကနေမေတ္တာဗုဒ္ဓဖြစ်တာမနာဘူးလားအေးအဲ့ဒါကြောင့်မလို့ဘုန်းကြီးတို့တရားဓမ္မတွေဒါကျေးဇူးဆက်နေတာပါကိုယ့်ကကိုယ်အိမ်နေလို့ဖြစ်စင်တာဖြစ်အပေကျသွားတာသူကိစ္စနေသူထားအိုးပြစ်အိမ်ပြစ်နေအစင်းအပင်မှခံပြီးရိတ်တာရောက်မှမေတ္တာဗုဒ္ဓဖြစ်သွားရင်ကောင်းမှာမလားအေးအဲ့ဒီလိုမဖြစ်ရအောင်ယောဂီအတ္တိတခြားလားတတိလားနော်အမြဲတမ်းတတိရှိနေတဲ့နိဗ္ဗာန်ရောက်ကြောင်းမေလေအပ္ပမာရောအမရံပဒံကိုဗျဒါဓမ္မပဒံနဲ့သူကမကြိုက်ဘူးလားပမာရောမိစင်ရောပဒံလေခုနထိုင်တာကနေပြီးထလိုက်လို့တတိလွတ်သွားပြီဆိုတခြားလားမေတ္တာဗုဒ္ဓလား
abe dua gua jauh ni pada wali me. Baca orang lelu suro, hua siapa ragu mati dah barel, wiza, wiza sura dicala moha lah, moha ajau kaya hua ajuria lali me, ajau aju barel eh, moha ajau pih hua teri sanju lami le, abe libung ma, abe benepung le, libung ma moha ajau kaya teri sanbung jau me sura kapura, tiri caca pali romo hula. Eri korang uti itu ni serobai ya, ia dari ia sekarang ni nahl yang jilu piala itu, poni lu luar luar gugur di kau yara. Di sekarang kau bau dah di subuh khodwara. Betul korang le? Kau nak piala bahasa jili bahasa bahasa ni ser bahasa ma bau dah kau luar luar bepaya ma mohba lila zaman karamari. Tumi apa sahaja nama sone. Siapa no? Eh jangan bodoh kan? Eh dia tu, mu memang menilai mawa sudah wujud. Wenye, dia bukan tiran yang cahaya malah, tapi saya mizah malah. Kerja sama kali punya, leh sama malai tu. Mohane ti, Trichamji, Jauli Ikanda. Mohane ti, Trichamji, Jauli Ikanda. Okay, nak kau sulai sama? Okay, Mohane ti, bayam leh. Jilul soalnya pun ada karma di dia atau ni ni dewa lagi dah makan mulu biar rumeh ya sekarang biar susu kelungan ni ni licin ni no tika mahapun ini tangan habar ya lah, pasu dewa biar leh rupu biar pamit aku biar no seroy biar leh puni rum biar ibu tu tu lebe di lebe mayau ini lebe dia kah luing jauh amla, mana ada ini mayau hal eh, tadi saya ansurah jauh cuma jauh mayau cuma aku kuhun dia mau no. Orang sejarah kunjian itu terlalu mahonai namu. Sejarah itu ubah ni dia ni. Di luar hawa ni lupa ni terasa biru. Tiada ni dah. Siapa siapa lah. Elu so show halu ya bang. Bu halu ya bang. Ayo dari luar dekam sekarang cian yang puni lu kongsi ni ni. Di kan kalau baru betul mah mahbo. Siapa siapa lah. Eh jamur dia tu ni ni dekam ni. Meja buat apa sih tuan babi le. Makamu dah jamur guna apa lebal le. Menam dia, jam dia, cuma dia. Tiro, kau nak beli kerja, beli dek ajar, ho, kau nak mati ajar tak liu punya umur aku beli ni lah. Kau kiri di mana sih amano? Tuh mien ke, elu mati ajar tuah beli, tuah ni sura, tuah jenis ni sebola, tuah jenis ni sebola. Pecih tahu ni lain, lain ni naga, lain lain emu jaga, yo, nyaci tahu lain, lain lain ni naga, lain lain emu jaga. Tuh mien, pecih tahu lain ni beli dek ajar cahala naya ula, nyaci tahu lain ni beli dek ajar cahala naya ula. Rumi, lana, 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 bahmi ni am. Naya gua bahmi bahsi am le. Oiza, rumi bahmi mana siapa lani raga? Tenala, oiza tenala, ubanan kan ni am la. Lani raga barang le kan? Kamu apa bahsi ya? Ke, cinta lama perisat muka dah balik dua bahsi ya? Kita karma ini mesti hula. Cinta lana, lana, gua melana perisat muka bahsi dua le. Dah balik dua na, mati raga, oiza raga sali sali perisat muka sali. Tuh ni, perisai tu bukan masalah gula. Uwez apa sih ya? Amu yariya, tengkarap sih tu abili. Tuh ni, ikhlan ni ikhlan ni, mat tengkarap sih time sih ni tengkar mari. Lain cint, lain cint luhlan ni ramu gula. Cint mana ni ada cahala tenala. Oh, raja mulu. Uwez ane tenala mula ni piat. Cakarip jauh na, tuh kaya umi biar ni lah. Uwez tenala uin tu bahsi mule. Sini le, kumu kuba cile. Uwez ni ni aje, moha, moha ni de. Tadi sampai jauh le ikan dah, hari karma ni, di sana cina ni, berdua bukti ni dale. Masuk mana berdua ni cina, mana mian berdua ni dale. Eh, rapu ni hore dia mubu, payah hora. Payah ka, eh dia hobo, balau di atuh ada, lede sih kabar dengar. Balau atuh. So ni ni apa, no? Eh dia lo atuh itu mana, dia dah lo in, dah cima lo hore sero. Di ne punu le karma ni, di dia gu, kulu nagun jarah. Di kong ya raga, lelu lelu mau mewane, lewa mana? Lain di negara ting kalau palu parmisi apa abjad orang itu sunyi ngapa ne? Akai sumpi doma ya, tetapi ni ni ane hore dia, berfia mah kapa mah mohonai bu. Eh, lo punyo dekam, kutelung jo, telung di, telung jo, telung di lo tiri punyo yogi di, parmisi lu lah, parmisi masih lu, parmisi ku yomai mau faham ane siaru faham macai bu, parmisi lu jeda jauh lah. Parmi mesti anak ramakabu, no?
ခင်ဗျာဗျာကျုပ်နေတော့ပြေးမယ်ဆိုတော့လာရှုပ်မနေတော့ကိုယ်ခါလိုက်ပူတယ်နားလိုက်ပူတယ်ပြောမှာမလာဘူးရှင်းအောင်ရှင်းရလားအဲ့ဒါဘုန်းတော်ယောဂိတွေရိတ်တာရောက်လာတာကဘာရှိလို့လဲပါရမီရှိလို့လဲဒီလိုတရားထူးတရားမြတ်တွေကိုနာခွင့်ရတာမဟုတ်ဘူးလားအချို့ဒီကတော့မတွေတရားထူးတရားမြတ်တွေဆိုတာဒီကုနေ့ဘုန်းကြီးတို့မြန်မာနိုင်ငံလည်းအမတန်ကန်ထူးပါတယ်ဗျာအခုနော်ရုပ်တန်နေဆိုတာလည်းလွှင့်နေလိုက်တာအချိန်မရွေးဒီကတော့မတရားနာလို့ရတယ်အဲ့ရတဲ့ကကိုနာလို့ရတယ်မဟုတ်ဘူးလားဆရာတော်တွေများအဲ့ရတဲ့တွေလိုက်ဟောရတာလေဘလောက်ကံကောင်းလဲကဲတွေ့ကြည်နော်ရေမူလေးခေါ့ဩဟောနေပြီဘလောက်ထိကံကောင်းနေဆိုတော့ကဲမြန်မာနိုင်ငံသားတွေလေဒီတော့အဲ့ဒီတရားတွေဆိုတာကတခါတမတွေအလကားပြောနေတာမဟုတ်ဘူးဖះဟောတဲ့တရားတွေကြီးပဲဘယ်တရားလဲသစ္စာနဲ့လျော်ရင်တော့ဖះဟောတာပေါ့ဗျာသစ္စာနဲ့မလျော်ရင်တော့လည်းဒါမပြောတတ်ဘူးပေါ့ဗျာရှင်းအောင်ရှင်းလားအဲ့တော့သစ္စာနဲ့မလျော်ရင်ပဲနဲ့လောဘဖြစ်ကြောင်းဒေါသဖြစ်ကြောင်းညပြောနေတော့လေတမျိုးပေါ့ဘုန်းကြီးကျေးဇူးရှင်မဟုတ်ဆရာတော်ဘုရားဥပနိယကလောဘငြိမ်းချောင်းဒေါသငြိမ်းချောင်းမောဟငြိမ်းချောင်းမှဟောတဲ့အတွက်တခြားနဲ့လျော်ညီတာလားတစ္ဆာနဲ့လျော်ညီတာလားတစ္ဆာနဲ့လျော်ညီတဲ့တရားတွေနာနေရာချင်းစီဖျားပွင့်တယ်လို့ပဲယောဂီတို့ရှင်းအောင်ရှင်းလားခုပဲဘုန်းကြီးပုံသင်နည်းလေးတခါတည်းမှကျေးဇူးဆက်တဲ့မောဟနဲ့သတိဆံပြေဆိုတော့အဲ့ဒါဘယ်ဘုရားမှမဟုတ်နိုင်ဘူးဗျဘယ်ဟောနိုင်မလဲသူတို့သိမှမသိပဲကိုဘုရားကလည်းအဲ့ဒါဟောနေတဲ့ကရိုးရိုးစာကြည့်ဟောသွားတာမဟုတ်ဘူး။သူများပြောတာနားထောင်ပြီးဟောတာမဟုတ်ဘူး။ဘုန်းကြီးတို့တွေကအခုထပ်ပြောနေတဲ့ကဆရာတော်ဘုရားကြီးကဖရာလူကြဒီလိုဟောသွားတယ်ဒီလိုဟောပါတယ်လို့ထပ်ပြောတာ။ဘုရားကသက်မင်းကျွတ်နဲ့ညံနဲ့မြင်ဟောနေတာ။ဘယ်ညံနဲ့ဟောတာလဲ။အဲ့သက်မင်းကျွတ်နဲ့ညံနဲ့ဟောတဲ့တရားကိုဒီကနေ့ဘုန်းကြီးတို့ဒီကဓမ္မတွေဗျာ။ကဲတလုံးပြောတလုံးမသိဘူးလား။အဲ့ဒါဘုန်းကံမရှိလို့လားဘုန်းကံရှိလို့လား။ဘုန်းကရှိတယ်ဒီအသီးလေးသိလို့မြင်အကျင့်ကျင့်လိုက်မယ်ဆိုရင်ဒီဘုရားမဲ့ညာဘုရားရနိုင်မရနိုင်မလျှော့နဲ့မလျှော့နဲ့နော်သေးသေးချာချာရကိုရနိုင်တယ်ရနိုင်တဲ့အင်္ဂါရတ္တိအများကြီးဘုန်းကြီးတို့ဒီမှာကြွက်ပြွက်ပြလို့ရတယ်နော်သို့တော်တခုလေးပဲချွင်းညက်ပြောစရာရှိတာကတော့မပြင်းဘူးပဲရေးကြီးတယ်ဘာလဲလဲအဲအဲ့တော့ဂျာမိုးကိုဆရာတော်ဖျိုင်းလဲမိန့်သွားတာကချင်းတော့ချင်းညင်တယ်လို့ဖြင့်ကိစ္စမရှိဘူးတဲ့ဘုန်းကြီးတို့တောင်းယူလို့ရပါတယ်တဲ့ပြင်းနာပြင်းနာကြတော့ဗါတယ်လေဖះလဲတောင်းမယူဘူးတဲ့ဒီလိုဖြင့်ဘုန်းတော်တရားဓမ္မတွေကအဲဖះတောင်းမယူတဲ့အထက်ပါသွားရင်ဖြင့်နာပြီနော်ဖះတောင်းမယူတာကဘယ်လိုပုံကိုလဲပြင်းတဲ့ပုံကိုတွေဆရာတော်ကြီးကဘလောက်ထိမြင့်တာကရုဏာကြီးမလဲဆိုရင်ပြင်းတယ်ဆိုတာကတစ်လုံးပြောနာမလို့နှလုံးပြောမယ်နှလုံးပြောနာမယ်သုံးလုံးပြောမယ်ကွာတစ်ခါနာမလဲနှစ်ခါသုံးခါလေးခါကဆက်ကပြောမယ်ဒီလိုနာကိုနားလိုက်ရမယ်တယ်နော်ဆရာတော်ကဒီလောက်ဒီမေတ္တာကရုဏာနဲ့ပြောတာဖြင်းတော့ဘုန်းကြီးတို့တောင်းယူနိုင်နေတဲ့ပြင်းတာကြတော့ဘုန်းကြီးတို့မပြောနဲ့ဖះတောင်းတောင်းမယူဘူးဆိုတော့ဒီကနေ့ဘုန်းကြီးတို့ယောဂီတွေကဖះတောင်းယူတဲ့အထဲတော့မပအောင်မလုပ်ရမလဲစူးစမ်းရမယ်နော်ဒါပြင်းပြဘုန်းကြီးတို့လည်းတခါတခါပါခြင်းသူလို့ဖြစ်ဖြစ်နေတယ်မနေ့ကိုကိုဆုံးပါတယ်နော်ဘာလို့ဘုန်းကြီးတော်တော်ကိုကိုဆုံးပါတယ်ဘာလို့ကိုကသီရွင့်ပြန်ဖို့လို့လေအမေမလုပ်ချင်လဲလုပ်ရမယ်ဘာလို့မသီတော့ဟာဟာကိုကိုအမျက်ဆုံးပါရတယ်ကိုကသီရွင့်ပြန်ဆိုတော့လေတကယ်တေဖို့အရေးကြုံရင်တခါတမတွေဘလို့မအားကိုလို့မရဘူးနော်။တောင်ဖုန်းကြီးတို့ဆွေတော်မျိုးတော်တွေတွေ့တဲ့အခါဖုန်းကြီးကစကားပြောတာတော့ကြမ်းသူလို့ဖြစ်ဖြစ်သွားတယ်ဗျ။ဒါပေမဲ့မတတ်နိုင်ဘူးကွာသီရိမြန်ကို။ခင်ဗျားတို့လောကတိချုံမနေနဲ့။ဩစကားနည်းနည်းမားသွားတယ်ဗျာသိလား။မေတ္တာမေတ္တာပြောပါလေ။လောကတိချုံမနေတော့ဟိုသားကိစ္စသမီးကိစ္စဆိုရင်မလုံမနေသိမ်ဘလို့မမလိုက်ဘူး။လုံတရား။မေတ္တာကရုဏာနဲ့တိုက်တွန်းတာ။တခါတခါကိုစကားရှေ့ကြော်သွားတော့မနေပြန်ပြီးထိန်ယူရတယ်။အဲကြောင့်မလို့ဟုတ်လား။ကြည့်ကြတတိလွတ်သွားတဲ့ခါကျတော့မြေတံကရုဏာနဲ့ပါတော်လဲပဲဒီကမှအင်းတိုင်အားတိုင်တတိပေးတဲ့ခါကျတော့လေးစမ်းကမကြံဘူးလားဩဘုန်းကြီးတို့ပုရုษရှင်တွေတော်တော်ခက်တယ်ဗျလေးစမ်းကြိုင်ကိုနည်းနည်းလေးမျက်စိကဒီလိုဖြစ်သွားတာနော်အဲ့တော့ဘုန်းကြီးတို့လည်းတန်းတန်းတော့လေးစမ်းလေးမနှဲရှော့ရတယ်ဒါမှခက်တာကတရားဟောရင်လည်းဘုန်းကြီးတို့ကအင်းတိုင်အားနဲ့ဟောနေတော့တခါတခါလေးစမ်းပြင်းပြသွားတယ်နော်အဲ့ဒါတော့ခွင့်လွတ်ပါပေါ့ဆိုကိုကဓလေ့စရိုက်ဆိုတာကပယ်လို့မရဘူးလေဝါသနာဖျာကရမိုက်ဆိုတာကဖះမှာပယ်နေတာကျန်တဲ့ဘုကိုပယ်နိုင်ရဲ့လားမပယ်နိုင်ဘူးကဲထားပါတော့သိရှိသွားမယ်နော်အဲအဲ့ဒီလိုဆိုရင်ခုနကပြောခဲ့တဲ့ဒီကိုယ့်ရဲ့ဖြစ်စဉ်တွေကိုတရားမတွေမသိဘူးဆိုရင်တခြားဝင်ပါလားကိလေသာဝင်ပါလားအဲ့တော့ကိလေသာဝင်တာနဲ့မသိရင်ဘာတယ်လဲမောဟမောဟနဲ့သိရင်တိရစ္ဆာန်တို့ပြင်ခုနကပြောခဲ့တဲ့ခြေတော်ကလေးလှမ်းနေတာဒီပလင်တရားတွေမလှမ်းနေတဲ့သဘောလားလှမ်းနေတဲ့သဘောလားအဲ့တော့မသိဘဲနဲ့လှမ်းနေတာဒီတခြားလားလောဘနဲ့လှမ်းတာလားကဲလိုက်ဆိုလောဘနဲ့သိပြိတ္တာပြေရောက်လေဧကန္တာလောဘနဲ့သေပြိတ္တာပြေရောက်လေဧကန္တာဆိုလိုက်စမ်းပါလောဘနဲ့သေ
လောဘနဲ့သင်ဘယ်ရောက်မလဲဒီလိုဆိုရင်ဘုန်းကြီးတို့အဝိဇ္ဇာဆိုတဲ့မောဟဟလာအဲတဏှာဆိုတဲ့လောဘမဝင်ရအောင်ယောဂီတို့တခြားနဲ့ထိရမှာလားတတိနဲ့ထိရမှာတို့ဖြင့်အိန္ဒြေဆိုတာကတတိကရမယ်နော်အောင်ဆရာတော်ကြီးဆရာတော်ဘေးရဲ့တတိထာဝရိယဆိုင်ပညာနဲ့ရှုပြောသမ်းပါတတိထာဝရိယဆိုင်ပညာနဲ့ဒီတော့မှဟိုတိုင်းမှန်သွားမြင်မှာပေါ့ရှင်းပြီနော်အဲ့တော့ခုနကပြောခဲ့တဲ့တတိလေးကလည်းတဲ့ခါကျတော့ပထမဆုံးအမှုရာတိုင်းမှုရာတိုင်းမြင်တာဒီချာမြင်တာလားနာယုတ်ကိုမြင်တာလားနာယုတ်ကိုမြင်စာနယ်ပြောတော့နာမရူပပရိစ္ဆေဒညာမရဘူးလားလို့ပြင်အဲ့တော့ခြေတော်ကလေးတင်လာတာလှမ်းခြင်းလို့လှမ်းနေမလှမ်းခြင်းရင်မလှမ်းမလှမ်းလို့လှမ်းခြင်းတာကအကြောင်းလှမ်းတာကအကျိုးအကြောင်းအကျိုးအကြောင်းအကျိုးဒီတခြားလားပရိစ္ဆေသမုပ္ပါလေဒါစာနယ်ပြောတဲ့ခါကျတော့ပစ္ဆယပရိက္ခဉဏ်ပဲဗျဘာဉဏ်လဲဒီလိုဆိုယောဂီတို့မောဂရိတ်တာမှာလာပြီးတရားထုတ်နေတာဉာဏ်စင်တက်မနေဘူးလားအချင်းရှိသူဘာဖြစ်နေလဲဉာဏ်နေတက်တာဆရာကတက်ပြီးတာလားကိုအားထုတ်နေတာလားတရောတဲ့ပါနေတာတရောတဲ့ပါနေတာရှင်းရှင်းလားအဲ့လိုဆိုရင်လို့ပြင်ဟောခြေပွားလေးတစ်ပွားလှမ်းလိုက်တယ်လက်ကလေးကိုယ်လိုက်တယ်ဆန်းလိုက်တယ်ဆိုတော့အဲ့ဒါဒီစောစောသင်ပြောထားပြီဆိုတော့တခြားတွေလားနာယုတ်တွေလားလို့ပြီးအဲ့ဒီနာယုတ်ကဥမာပြောပဲလှမ်းစက်နာယုတ်လှမ်းစက်မှာချုပ်ထားပဲမြင်အောင်ကြည့်ပါရှင်းရှင်းလားကြွာစက်နာယုတ်ကြွာစက်မှာချုပ်လှမ်းစက်နာယုတ်လှမ်းစက်မှာချုပ်ခြာစက်နာယုတ်ကိုယ်စက်နာယုတ်ဆန်စက်နာယုတ်လို့ပြီးအမူအရာကူရဲ့မှာတခြားလားနာယုတ်လားဒီနေရာမှာပေါ်တဲ့နာယုတ်ဒီနေရာမှာဘာဖြစ်လဲချုပ်သွားတယ်ချုပ်တယ်ဆိုတာတခြားလားလက္ခဏာညာလားဘာလက္ခဏာလဲအနေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဒီလက္ခဏာညာနေမဝင်ဘူးလားအဲ့လိုဆိုရင်ဒီကားထဲမှာဒီညာမပေါ်ဒီညာချုပ်တာလေးကိုညာလေးတစ်ဆင့်တက်လိုက်လို့မြင်သွားမယ်ဆိုဒီယောဂီဒီတခြားညာရတာလားလက္ခဏာညာရတာလားဒီလိုဆိုရင်ဒီသဘောတရားလေးကိုနားလည်ပြီးသိတာနဲ့တပည့်ဟောယောဂီတို့အိုညာစင်ဟာဒီလိုပါလားဆိုတာညာနဲ့မှသွားပြီးတော့မရှင်းဘူးလားအဲ့လိုဆိုရင်ဖုန်းကျိုးဒီကားထဲမှာဒီတွေ့ကြည့်ဗျာနော်အမူအရာလေးတတိလေးကပ်ပြီးအားထုတ်နေဉာဏ်စင်းလေးတခါတည်းတခါတည်းတက်မလာဘူးလားအဲ့ဒီတော့ကြောင့်မို့အဲ့ဒီဉာဏ်စင်းလေးတက်လာတာနဲ့တပြိုင်နဲ့ဟုတ်ကဲ့လိုချင်တဲ့မိညာဖုန်ညာဒီအဝေးလားအနီးလားအနီးလေးပဲဒါကြောင့်မို့လို့အဲ့ဒီအနီးလေးရောက်သွားအောင်ရည်ရွယ်ချက်နဲ့လှုပ်ဆောင်ချက်ကိုဘာလို့ရမလဲတက်ရမယ်ရှင်းအောင်ရှင်းရလားဒီလိုဆိုရင်ရည်ရွယ်ချက်ကဘာတဲ့လဲနိဗ္ဗာန်နိဗ္ဗာန်ဆိုတဲ့ရည်ရွယ်ချက်နဲ့လှုပ်ဆောင်ချက်နဲ့တက်ခြင်းနဲ့ဆိုရင်နော်ဧကာယနောအယံဘိက္ခူမေကောတဲ့ဖေဖះဟောပြီနော်နှစ်ခုမရှိဘူးတစ်ခုတည်းတဲ့နိဗ္ဗာန်ဆိုတဲ့ရည်ရွယ်ချက်ကိုမိမိတို့ရကြင်ပါတယ်ဆိုလို့ချင်းမဲခင်လန်းတစ်ခုတည်းပဲရှိတယ်ဘယ်နှလန်းရှိလဲနှစ်ခုရှိတာလားတစ်ခုရှိတာလားအဲ့ဒါဒီတခြားလားမဲခင်လားမဲဆိုတာဒီတခြားညာလားဝိပဿနာညာလားဟုတ်ပြီလို့ဖြင့်ဘုန်းကြီးတို့ဒီမှာကောက်ချက်ချမယ်ဆရာတော်ကြီးအာဘော်အတိုင်းဆိုရင်ဝိပဿနာနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဝိပဿနာအထုပ်ပါနိဗ္ဗာန်မျက်မှောက်ပြုရင်ကဲလို့ဖြင့်ဆုံးဖြတ်ချက်ချလိုက်ပြီနော်ရည်ရွယ်ချက်နဲ့လှုပ်ဆောင်ချက်နဲ့တဲ့သွားပြီယောဂီတို့တဲ့ရင်ပေကြာပေါက်လမ်းဆုံးရွာတွေ့တော့မှာပေါ့နော်လမ်းဆုံးရင်ဘာတွေ့မလဲအဲ့လိုလမ်းဆုံးရွာတွေ့မယ်ဆိုတဲ့အတိုင်းဒီရွယ်ချက်အဲလှုပ်ဆောင်ချက်အတိုင်းသွားရင်ဒီရွယ်ချက်ကမှန်းကြည့်တော့ပေါက်လိမ့်မယ်နော်ချွင်းကျဲဆရာတော်ဖရာရဲ့ဒီညမှာအမတန်ကိုကြီးညိုလေးစားစရာကောင်းတဲ့အနန္တဂုံဆိုတာဘုန်းကြီးတို့ဒီညမှာပြောလို့ရပြီနော်ဟဲ့လားကျေးဇူးတော်ရှင်ဆိုတာဒီညမှာပေါ်သွားပြီကျေးဇူးတော်ရှင်နော်ဘာကြောင့်လဲလို့ဆိုတော့ပရိယပရိပတ်ပရိဝေဒဆယ်စုံဆရာဖြစ်တော့ဘုန်းကြီးတို့တန်မှန်ပြောတယ်ဟေးဝိပဿနာအထုတ်နေပါမြင်မယ်ဆိုတာလူတိုင်းမသိဘူးလားဒီတော့မဟုတ်ကိုဆရာတော်ပဲဟေးဝိပဿနာအထုတ်တိုင်းနိဗ္ဗာန်မရဘူးဟေးမျက်စီလဲသွားပြီမျက်စီလဲသွားပြီစောစောကရွယ်ချက်ကဘာလဲလဲလှုပ်ဆောင်ချက်ကဝိပဿနာလို့မရွယ်ချက်လှုပ်ဆောင်ချက်နဲ့ရွယ်ချက်နဲ့တဲ့ရင်နိဗ္ဗာန်ကြီးမြင်မလားမမြင်ဘူးလားအဲ့ဒါကရိုးပုံသေးနည်းသွားပြီမယ်ချွင်းကျဲဆိုပြီးတော့ဆရာတော်ဘုရားကြီးကဝိပဿနာအထုတ်တဲ့နိဗ္ဗာန်မရဘူးဆိုတော့ဒီကပရိယပฏิပတ်ဆွဲဆုံးဆရာတော်ဆိုတော့ဒီညမှာသူကိုယ်တိုင်ခန္ဓာကညံရောက်ပြီးတော့မှထိုးထိုးထွေးမြည်လို့ခန္ဓာကတက်တည်ပြသွားတယ်ဆရာတော်မလို့ပြက်ပြသွားတာဟောသွားတာတော့ဘုန်းကြီးတို့တိတ်ပြီးတော့ကန်ထူးတယ်ဖွင့်ပွဲနေရဘုန်းကြီးပြောဘူးတယ်နော်မဟုတ်ဘူးဆရာတော်မြင်မှပြင်မှပေါ်တာသူများတော့ဘလို့ခန်းစားနေဘုန်းကြီးတို့ဖျားပွင့်သူလိုပဲလို့ယင်နဲ့ခန်းစားရတာဖျားပွင့်သူလိုပဲလို့ဖျားပွင့်တာတော့မှကြွချင်မှကြွမယ်နော်အခုဆရာတော်မရှိတော့လေဆရာတော်တရားတွေနဲ့မတွေ့ရဘူးလားတရားနဲ့တွေ့ရင်ကြွတန်းဝင်နိုင်ပါတယ်နော်တရားနဲ့တွေ့ရင်ဘာဖြစ်လဲအဲ့ကြောင့်ဆရာတော်ဖေးကဟာဝိပဿနာတရားအထုတ်တဲ့နိဗ္ဗာန်မရဘူးဘာဖြစ်လို့မရတယ်ဆိုဝိပဿနာနှစ်မျိုးဖြစ်နေလို့တဲ့ဒေသနာရှင်မဘယ်နှမျိုးလဲဆရာတော်ကထွင်ဟောတာမဟုတ်ဘူးနော်ပါဠိတော်ထောက်ပြီးသေးသေးချာချာဟောထားတာ
ရှင်းအောင်ရှင်းရလားဝိပဿနာနှစ်မျိုးကဒုဗ္ဗလဝိပဿနာနဲ့ဘလဘဝိပဿနာလို့နှစ်မျိုးရှိပါတယ်တဲ့ဘယ်နှမျိုးရှိဒုဗ္ဗလဝိပဿနာကတစ်မျိုးဘလဘဝိပဿနာကတစ်မျိုးပြောသားမှာဒါကစာလို့ပြောတာလေခွန်ကြီးတို့အရာပြောပြောတော့အာနေသောဝိပဿနာနဲ့အာဇိဝိပဿနာအဲ့ဒါမဟုတ်ကုတ်ကဲမူပဲဗျာနော်ဘာလဲဘာဝိပဿနာဘာဝိပဿနာအာနေသောဝိပဿနာနဲ့အာထုတ်ဆရာတော်အာဘောတိုင်းပြောအာပေါင်းအာထုတ်နိဗ္ဗာန်မရတဲ့ကုသိုလ်ကြရတာပေါ့ဗျာအချင်းကြီးမဖြစ်ပါဘူးနော်ဒီလိုပြင်းနိဗ္ဗာန်ကိုဒီရုပ်ဒီနာဒီခန္ဓာဒီဘဝမှာကိုဘဝမချမျက်မှောက်ပြုခြင်းပါတယ်ဆိုရင်အာဇီသောဥပဒနာဖြစ်အောင်လုပ်ရမယ်။ဘာဥပဒနာဖြစ်အောင်လုပ်ရှင်းပြီနော်။ဒီလိုဘုန်းကြီးတရားဓမ္မတွေဥပဒနာအားထုတ်တဲ့နိဗ္ဗာန်မရဘူးဆိုတာကလက်ခံသွားပြီ။သို့တော်သူမြတ်ပါဇာပြလမ်းမဆုံးတဲ့လက်တွေ့ကျင့်ကြည့်လိုက်။လက်တွေ့ကျင့်ကြည့်လိုက်။နော်အချို့အနှစ်30ကျင့်တဲ့နိဗ္ဗာန်မျိုးဘယ်မြင်မလဲအာနေသောဥပဒနာဖြစ်နေမြင်နေမြင်ပါမလား။အာဇီသောဥပဒနာဖြစ်၍တဲ့ဆရာတော်ချွင်းချက်ပြောပြီနော်။ဗရာဏိငါတရား၅ပါးနဲ့အားထုတ်မယ်ဆိုရင်တဲ့ခွန်ကြီးရဲ့အတွင်မြင်နိုင်တယ်မြင်တယ်ပြောတာလားမြင်နိုင်တယ်ပြောတာလားပထမဆုံးတတိယကိုညွှန်နေပြီဒီတဲ့ကြာရင်ခွန်လားဒီတဲ့ကြာရင်ခွန်နဲ့အတွင်ကိုနိဗ္ဗာန်မြင်နေပါတယ်ဆိုတာကဗုဒ္ဓအာမခံနဲ့ဟောသွားတဲ့တရားရှင်းပြီနော်ကဲဘုန်းကြီးတို့ယောဂီတွေဘယ်လိုအားရှိစရာကောင်းလဲအဲဘုန်းကြီးတို့ညာနေဟောတဲ့တရားတလုံးမှမပါဘူးဟောလည်းမဟောနိုင်ဘူးနော်ဖခင်ရဲ့ကိုယ်စလဲလုတ်ပြီးတော့နော်ဖခင်ညာဝိဇ္ဇာတိပိသိရထားတဲ့ဆရာတော်ဖခင်ကြီးကဒီတိုင်းဟောသွားတယ်ဒီတိုင်းကျင့်တဲ့အတွက်သူကတိုင်းလည်းအပြောနဲ့အကျင့်နဲ့တထထကြသောကြောင့်ခန္ဓာကတက်တည်မပြဘူးလားမဟုတ်ဆရာတော်ခန္ဓာကတက်တည်ပြသွားတယ်မဟုတ်ဆရာတော်ခန္ဓာကတက်တည်အော်သူကတော့ပါရမီရှိမှုတက်တည်ပြတာပဲတခြားတစ်ဘက်တွေဆိုတော့တခြားတစ်ဘက်တွေလည်းပြသွားတာဒီအများကြီးပဲယဟန်တစ်ဘက်တွေလည်းပြတာပဲနော်အမျိုးသားတစ်ဘက်တွေလည်းပြတာပဲအမျိုးသမီးတွေလည်းပြတယ်သီလရှင်တွေလည်းပြနေတာပဲဗျာနော်မဟုတ်ယောဂီတွေမပြဘူးလားပြတာကမှားလို့လားမှန်လို့လားရဲ့တင်းနေကိုပြောလို့ရတယ်မယုံလက်တွေလို့ကြည့်ရှင်းပြီနော်အဲ့ဒီဥပနိစ္စတဲ့အာဇိရောပတ္တနာဖြစ်အောင်အထုတ်တဲ့အတွေ့ဒကာတော်ဘာတွေခန္ဓာကနေအတိုင်းတာတစ်ခုနေတဲ့မပြဘူးလားအဲ့လိုပြတာကဆရာတော်ဥပနိစ္စကပထမဆုံးဘာဥပတ္တနာဖြစ်အောင်ပြအာဇိရောပတ္တနာဖြစ်ပြီးရင်ဗရဏိငံတရားဘယ်နှပါကဲဆရာတော်တင်တဲ့အတိုင်းဆိုကြပါယုံကြည်ကြမ်းပါစိတ်ပြောင်းစွာဖြင့်လွန်စွာအထုတ်နန္နေယုတ်ကိုဖြည့်ကြုံဉာဏ်မြင်အင်္ဂါရင်အမှန်ပင်မဲ့ရကြောင်းပြတ်ဆိုပါယုံကြည်ကြမ်းမာစိတ်ပြောင်းစွာဖြင့်လွန်စွာအထုတ်နန္နေယုတ်ကိုဖြည့်ကြုံဉာဏ်မြင်အင်္ဂါရင်အမှန်ပင်မဲ့ရကြောင်းတဲ့ဗရာဏိငါတရားဘယ်နှပါအဲ့ဒီ၅ပါးနဲ့အညီအထုတ်မယ်ဆိုရင်ခொနည်းအတွင်မရနိုင်ဘူးလားဒီတဲ့ဉာဏ်ထိုင်ရင်ခொနည်းခொနည်းလားအတွင်မရနိုင်ဘူးလားဒီတဲ့ညာလေးရင်ခொနည်းတွင်ရနိုင်ပါတယ်ဆိုတော့ကဒီအညီစံအထုပါရှင်းရှင်းလားတရားကတော့ခုမှစမယ်เนาะကဲအချင်းရှိပြီဒီလောက်နေပါဘုန်းကြီးတို့ညီကုန်းချုပ်ပြီးတော့ကဲလက်ဦးချီးပြီးတော့စတော်မီတာပို့လိုက်ကြအောင်เนาะတတ္တာလောကထအလွန်နာပြမာတွေညက်ဖရာဧတရားစစ်တွေယောသေးလေးစားကျင့်အားဟာဘိုးစေနိဗ္ဗာန်စံမြတ်နိုင်ပါစေ။နိဗ္ဗာန်စံမြတ်နိုင်ပါစေ။လောဘဒေါသမောဟထိန်ဝေ။ဣမိသုံးပါကြီးမားပါလေ။နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေ။ကဗာတိသမျှထွန်းပါနိုင်ပါစေ။အလုံးယောဂီတက္ကမပေါင်းသူတော်ကောင်းဤကဲ့သို့ဓမ္မဒေသနာဆင်အပြင်ဟောပေါ်ညွှန်ကြားရတဲ့ဓမ္မဒါနာကောက်မှုကုသကံစေနာနဲ့တကားထိုတရားဒေသနာတော်များကိုရိုသေစွာဖြင့်နာဂမှတ်သားရတဲ့ကောက်မှုပေါင်းစုတို့ကြောင့်တရားဟောတရားနာအလုံးသောသူတော်ကောင်းပေါင်းတို့နဲ့တကားအလုံးကုန်သောဘုရားတကားဘုရားမာတွေကျောင်းတကားကျောင်းမယဟန်တကားယဟန်မဆွမ်းတကားဆွမ်းမရေတကားရေမမိတကားမိမစေတကားစေမယင်းတကားယင်းမဝေယဝဇ္ဇာဆောင်ရတဲ့ပုဂ္ဂိုလ်မကျန်ဤဓမ္မဤသာရှင်နေဆက်ဆက်သမ ्या ကုံသောခွန်ရသမီးကုသိုလ်ရှင်စေနာရှင်ပါရမီရှင်များနေတကားရက်ွယ်သူရက်ွယ်သားမြို့တော်သူမြို့တော်သားတိုင်းသူပြည်သားကဘာသူကဘာသာပေါင်းတို့မှာဘေးဘရားဝေးကွာ၍ကိုယ်စိတ်နှစ်ပါးကြံမှချမ်းသာစွာဖြင့်မေညာဘုံညာနိဗ္ဗာန်ကို
ลิ้นญาณสวามญ่หมอกอยู่ในญาบาเสอุตตปัฏฐานาสุปิฤตความยาวโนมตาตุนามญ่ญ์ขอไล่จะไปรอ